အဲ့တော့ရှားတို့အတွက်ကငါးပါးသီလ၊ရှစ်ပါးသီလစောက်စီခြင်း ਦੀ ရှားတို့အတွက်ပါတိမောက်ခသံဝရသီလမိပါတယ်။နော်ပါတိမောက်ခသံဝရသီလကအပင်မကြအောင်ဒါနော်သူကသာစီပေးနိုင်တဲ့သီလလို့လည်းအဓိပ္ပယ်ရပါတယ်။ပြီးတော့ကတတိသံဝရဆိုတာလာပြန်ပြီ။နော်အဲ့တော့ဆက်ခုန်တည်းတဲ့သောတေဣန္ဒြိတဲ့။ဆသတော့ဣန္ဒြိ၆ပါးကိုစောက်စီခြင်းတတိတည်းတဲ့။ တတိတမ္ဝရမြီပါတယ်တဲ့အဲ့တော့သက္ကုံတ္တရဆိုမျက်စိလိုပဲရှားတို့ယူလိုက်လို့ရပါတယ်နော်သောတ္တေန္တရကတော့နားပေါ့မျက်စိနားနှာရှည်ကိုစိတ်အဲ့ဒီအိန္ဒြေ၆ပါးကိုစောက်စည်းတဲ့ခြင်းဒီတတိတမ္ဝရတီလမြီပါတယ်အဲ့ဒါကြာတော့ဘာနဲ့စောက်ရတလဲဆိုရင်တတိနဲ့စောက်ရတယ်နော်တတိနဲ့စောက်ရတယ်ခုကအဲ့ဒီဝိနိသေခပု္ဒ်ကြီးကိုဖရာက အကျင်းနှင်းရ29နှစ်ွယ်အခြေကလေးကုတော်တလုံးအများကြီးပြထန်းလာအဲ့တော့စောက်နိုင်ပါမလားဗောလေအဲ့ဒါတကောတလာမင်းကြီးကဘုရားကိုမီးဘူးပါလေနော်တကယ်လဲမီးစားကြီးပဲဗျာဂရီကုတော်ကျောဆိုအဲ့တော့လုအောင်စောက်ထိန်ဘုရားအဲ့ဒါနော်ဘယ်လိုစောက်ထိန်ရမလဲဗောလေစောက်ထိန်နိုင်ပါမလားဗောဘုရားကမဟုတ်ဘူးတဲ့နော်အဲ့တော့ဘုရားတရားတန်ခါမှာတဲ့ဝင်ကြီးညိုတဲ့တတ်တာတရားနဲ့စောက်ထိန်နိုင်ပါလေ အဲ <ted> ့တေ ents, ာ့နော်အဲ့တော့တဒါတရားရှိတဲ့လူကစောက်ထိန်နိုင်သွားပါလေအဲ့တော့ရေတွက်ကြတာညလာပါအတ္တမှန်စောက်ရမှာဘာပဲစောက်ရတယ်စိတ်တလုံးပဲစောက်ရတယ်သဘောပါလေနော်စိတ်ကိုယ်ပဲမလုံးကျူးအောင်ကစောက်ထိန်နိုင်နေပြီးသွားတာကိုနော်အဲ့တော့အဲ့ဒီတတိတံဝရတိလအဲ့လေအင်မနံယကြီးတယ်နော်အိန္ဒြေ၆ပါးလုံးတယ်ဆိုတာကအဲ့ဒီတကား၆ပောက်မှာအာယုံ၆ပါးအမြင်လာတိုက်တော့ အ ok ဲ့တ like exactly ော့အာယုန်ဒီလာတင်တဲ့အခါမှာဟာဒီအာယုန်ကတိတ်လှတာပဲเนาะငါရရင်ကောင်းမှာပဲဆိုလောဘဖြစ်သွားတယ်ဟာဒီအာယုန်ကတော့ငါเนาะမချိုက်ပါဘူးငါမเนาะမနှစ်သက်ဘူးဆိုရင်တော့အဲ့ဒါဒေါသဖြစ်သွားတယ်အဲ့ဒါကလောဘဒေါသဝင်လာပဲကိုယ်စိတ်သေးကိုဝင်လာတယ်စိတ်မပေါ်လာတာပေါ့ဗျာเนาะဒါကြောင့်အဲ့ဒီအတန်ကလည်းကိုယ်ကိုဝေဖန်တဲ့အတန်ပဲဖြစ်ဆဲဆိုတဲ့အတန်ပဲဖြစ်ပါပဲကြကြာပေါ့ဗျာเนาะအဲ့တော့အဲ့တော့ဒါကိုကုရုမဆိုင်နေဆိုတဲ့သဘောမျိုးနှမုလတဲ့အကို ကုန်းအားလို့ကိုကစိတ်မဆိုးရဘူးပေါ့။ကိုဆဲတဲ့တန်ကြအစိတ်ဆိုးရင်တော့သာဖြစ်သွားမှာလေ။ကိုချီးကျူးတာကြတော့ကိုကတနည်းသက်သဘောကျတယ်တော့ပါဖြစ်သွားမှာလေ။နော်အဲ့တော့ချီးကျူးတာလည်းပသာယာနဲ့နော်အမှသူကကိုဆဲဆိုလို့တဲ့ဆိုရင်လည်းပဲကိုကတော့စိတ်မဆိုးနဲ့။နော်ဒီကသီခံပါဆိုတဲ့သဘောမျိုးပဲအဲ့လိုစောက်တီတာ။အဲ့တော့အမနန်ကောင်းတဲ့တရားတော့ဟိုတုန်းမှာနော်ဒီလိုတတိနဲ့တတိထပြီးတော့အမြင်အဲ့ဒါကိုကစောက်စောက်ထိန်ပေးရမယ်မြင်မြင်တယ်လို့မှ ကြံကြကြရကြရလို့မှတ်အစရဖြစ်ပေါ်လေတချို့ကလည်းအဲ့လိုမှတ်ကြိုက်ပါတယ်။မာဇိယိတ်တာတို့ကြတော့အဲ့လိုမှတ်ဖို့ဒါတင်ပြီလေ။အဲ့တော့နော်မြင်မြင်တယ်လို့ပဲမှတ်လိုက်။အဲ့တော့လှတယ်ဘဘူလဲဘဝလဲပါရှောက်မကြည့်နဲ့ရှောက်မလို့ကလားအသေးစိတ်တော့မကြည့်နဲ့။ယောက်ျားမီးမဖြစ်စေတဲ့အထိတ်မှတ်တယ်အဲ့ဒါတော့အာယူမယူနဲ့အစရဖြစ်ပေါ်လေ။နော်အဲ့လိုဒါဆောက်ထင်းခြင်းနဲ့တီလာဖြစ်ပါတယ်တဲ့။နံပါတ်3ညာနာတံဝရဆိုတာကတော့တဏှာဒိဋ္ဌိအဝိဇ္ဇာတဲ့။ ဒုစရိတာဆိုတ um, I mean, <ination> ာဒုစရိုက်ကိုပြောတာပဲဒုစရိုက်ဆတဲ့တွေးတွေးယူစိတတ်တဲ့အရင်တို့ကိုတာစီပိတ်ဆို့တတ်တဲ့ပညာဉာဏသံဝရမြီပါတယ်တဲ့အဲ့တော့ဒီတဏှာတွေကနော်ကိုကကိုရုပ်ရှင်ကတိတ်ကောင်းနေတယ်ဆိုရင်ရုပ်ရှင်ကိုတခါတည်းအဆအုမကြည့်ချင်ဘူးလားနော်ကြည့်ချင်တယ်အဲ့ဒါနော်နှစ်နာရီသုံးနာရီလုံးတဏှာလောဘယူစိနေတာပဲတွေးတွေးယူစိတယ်ဆိုတဲ့အဲ့ဒါပဲပေါ်လိဗျာ အမဒေါ်သားဆိုတာလည်းပဲကွာနော်ကိုယ့်ရဲ့တာသမီကိုယ့်ရဲ့အတော့စိုးရင်ပူပန်တယ်ဆိုနေတဲ့အချိန်လုံးစိုးရင်ပူပန်နေတာတွေးတွေးယူဆရတဲ့သဘောပဲဒီဒိတ်တိအယူမှားခြင်းလည်းတွေးတွေးယူဆရတဲ့သဘောပဲဒုကြီးလွန်ကျူးတဲ့လူကလည်းဒုကြီးညွန်ကျူးဖို့ပဲသူကဒါစဉ်းစားနေတယ်ဆိုတော့လေအဲ့ဒါတွေးတွေးစီးတတ်တဲ့အဲ့ဒီကိလေသာအရင်းကိုတားဆီးပိတ်ဆို့တတ်တဲ့ပညာဆိုတော့အဲ့တော့ဒါတွေကပညာနဲ့ပါကိုကသိနေတဲ့ခါကြတော့ကိုကချက်ချင်းကိုရတ်ထားလို့ရတယ် เนาะญาณตํระขอบาติพี่รอปิสิ4กว่าเนาะเออสินเจมบิร์3ส no? ่งเนี่ยญานปัญญากูเลยญาณตํระตีฬาหลุขอบาติเออพี่ๆเนาะยึดตาวนเนี่ยดูดีจ้ะยังส้นคํานี้สไลด์สู่ได้เลยเนี่ยเนาะอีดิสัพพะเมเมกูมูเยมันจวั่ลบาเยซิ ပြေပြိုးခြင်းကမတုံးပါဘူးအဲ့ဒါเนาะအရှလာဘုပ္ပာဘုရား၃၆ဟုတ်ပါဘူးဒီခန္ဓာကိုကြမ်းမှပြီတော့တရားเนาะတရားအဋ္ထုနိုင်အောင်ဒါ၃ဆောင်းချင်းဖြစ်ပါတယ်အဲ့တော့အဲ့လိုဆင်ကျင်တာအဲ့ဒါခုငါတာပြောတာပဲเนาะအဲ့တော့ပစ္စယတ္ထနေတ္တိတသီလလို့လဲဆရာ့ကိုခေါ်တယ်ဒီမှာတော့ညာနာသံဝရခြင်းမတူထည့်ပြေးလိုက်ပါတယ်နောက်တစ်ခါ ကကြီးကခန္တီတမရာဆိုတော့အချမ်းပူစသည်တို့ကိုတီးခံခြင်းအတော့ဒါတိတိဝရနော်တံဝရမိပါတယ်။ဒါကြောင့်ဆရာတို့ကနော်ကိုယ်နဲ့အစင်မပြေတာတွေကတွေ့ရင်ကိုကအဲ့ဒါတီးခံနိုင်တဲ့စွမ်းအားရှိအောင်လေ့ကျူးစာဖို့ကောင်းပါတယ်။မပူလာပြီဆိုတာလားပူလိုက်တာပူလိုက်တာဆိုတာတချို့ကနော်ကိုကအဲ့ဒါလိုပူလိုက်တာပူလိုက်တာဆိုပြပူလေးပဲ။ အဲ <laughs> ့တေ <laughs> <laughs> ာ့ကူကူကအရဆင်းရဲနေတဲ့ဆိုတော့အဲ့ဒါသူကတလောက်မပူဘူးကိုနော်အေးပြန်တဲ့အခါကျအမှုလေးအေးလိုက်တာရွှေသွားအဲ့ဒါသူအေးတာပဲအဲ့ဒါဗျစ်လို့ရှားတို့သိရတယ်ဆိုတော့ဖောက်တော့ရမှာခရရှားတို့အဒကမဏ္တန်တင်အောင်နော်အဒကမဏ္တန်တင်တဲ့အခါကျတော့ရှားတို့အဲ့ဒီတီဇောတ်ကပူတယ်အေးတယ်တပေါင်းကုရှိတာကိုအဲ့ဒါလေးကိုထင်ရှားအောင်ရှိပါလားနော်အဲ့ဒါထင်ရှားအောင်ရှိတော့လက်ကလေးရေနော်ဒီလိုထတ်ထားတဲ့ညအဖြစ် အဲ <es session> ့တ to ေ <región> ာ့လက <some> ်ဖုံဘိုးကမပူဘူးလားပူတာရဲဆိုရင်ဒီနေရာလေးပူတာပေါ့ဗျာအဲ့ဒါလေးပဲပူတယ်ပူတယ်ပူတယ်နှလုံးသွင်းလိုက်ပူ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 လာတယ်ဗျာအဲ့ဒါလေးကိုတကူလုံးပူတဲ့အတီဖြက်လိုက်ရင်ဟာချွေးဖြက်ခိုက်ကြတဲ့ဒီပူတာနော်အဲ့တော့အီးဒါနှလုံးသွင်းမြန်တဲ့အခါကျတော့ဟိုမှာစပါတော့ဟောပင်္ဂါလေးကအကုတ်ပါလိကြည့်တော့တဲ့အီးနေတယ်ပေါ့လေအီးဒါတဏှာကြည့်ရတာကိုအဲ့ဒီအီးဒါလေးကိုအီးတဲ့အီးတဲ့အီးဒါပဲမှတ် တင်ရှလာဝီဆိုတဲ့ကတကိုယ်လုံးဖျားရတယ်ဖျားလိုက်တဲ့အခါကျရင်အဲ့ဒါအင်မနာအိုက်တဲ့အချိန်မှတော့အဲ့ဒါခိုက်ခိုက်တုံတဲ့ဒီချမ်းနေတယ်ဗျာနော်ဒါကြောင့်စိတ်ကခန္ဓာကိုယ်ပေါ်မှာနော်လွှမ်းမိုးမှုရှိတယ်ဆိုတဲ့ဟာတက်ရောက်မှုရှိတယ်နော်ဒါအပူရင်ပူတယ်ပူတယ်လို့မာရင်ပူပူပါပဲအေးအေးလည်းအေးတယ်မာရင်ပူအေးတယ်နော်ဒါကိုရကိုရတိခန်လိုက်နိုင်နေတယ်ဆိုရင်တော့သူကအဲ့တော့တလောက်မပူတလောက်အေးဖို့ဗျာ နော်တကူကအစမပြေးရင်လည်းအဲ့ဒါကိုကဒါစဉ်းစားစဉ်းကျင်လိုက်ဖို့ပေါ့လေ။နော်ကိုကဒါရောက်ရခတ်အောင်စိတ်စိတ်နော်ကိုကမနှစ်သက်ဘူးဆိုရင်ဒေါသပြတ်သွားမှာကို။နော်ဒါကြောင့်အဲ့လိုမဖြစ်အောင်ကိုကစိတ်ထိန်တတ်နေရင်လည်းပဲဒါလေသီလဖြစ်ပါတယ်ဆိုတာကောင်းပါလေ။နော်ခန္တီတိခချင်းပြီးသီလဖြစ်ပါတယ်။နောက်တစ်ခုကတော့ဝီရိယတန် వర စိတ်နိုင်ဖြစ်ပေါ်လာတဲ့ကာမဝိတက်ကိုတဲ့ကာမဝိတက်ဆိုတာဘာကိုပြောတာလဲ။ နော်ဝိတ္တဆိုတာလေသူကចံစီခြင်းတော့အတိပ္ပယ်ပြည်တယ်နော်ဝိတ္တကရှားတော့ဒီဟိုရိုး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 စီရတဲ့တိတ်မှာပါတယ်နော်ဒီဒီအပေါ်ကအေးနည်းနည်းリーチခြာပြလိုက်ပါဒီမှာဝိတ္တပဲအဲ့တော့ဒီနော်အညသမန်းစီရတဲ့တိတ်ဆိုတာကဈာန်ဤစီရတဲ့တိတ်လို့ခေါ်ပါတယ်တောင်းတဲ့ဘက်လေတောင်းတဲ့စိတ်နဲ့လဲရှင်နိုင်တယ်အကုဒ္ဓုစိတ်နဲ့လဲတော်တော်ရှင်နိုင်တယ်နော်ဝိတ္တဝိសារ ပိတိအဲ့တော့ဒုက္ခကဒီဝေဒနာအ Thema ပါတယ်ဧကကဒါဆိုတော့သူအဲ့ဒါဈာန်အင်္ဂါ၅ပါးလို့ပြောရတဲ့မှာလောက်ထားတယ်ဝိတ္တဝိစာရပိတိဒုက္ခဧကကဒါနော်အဲ့ဒီဈာန်အင်္ဂါ၅ပါးအာရှိအောင်ကိုတာပြို့ထောင်နိုင်ဈာန်ရတာပဲအဲ့တော့ဈာန်အင်္ဂါဆိုကိုအင်္ဂါပြောတယ်လို့ပေါ့ကိုအင်္ဂါကိုရအစိပ်ပိုင်းနော်ကိုစိပ်ပိုင်းပေါိုင်းလိုက်ကိုခန္ဓာကြီးဖြစ်တယ် အဲဒီဇာအင်ကငါ့ပါလေပဲအာရှိတတ်အောင်ကိုအထောက်နိုင်ရင်ဇံရတယ်ဆိုတဲ့ဟာဝိတက်ကစိတ်ကိုအာရုံအမျိုးမျိုးသွားတင်တင်ပြည်တယ်သူ့ရဲ့သဘာဝကနော်ရှားတို့ကအကိုဒီမှာအာရုံပြုနေတော့စိတ်ကတားတယ်ဒီကိုယောက်တယ်ကိုယ်အိမ်တော့စဉ်းစားလိုက်တာနဲ့အဲ့ဒါအိမ်ကိုယောက်ရောက်ယောက်သွားတာပဲနော်ဒါရောက်အဲ့ဒါကိုက तू တင်ပို့လိုက်တဲ့ဟာကအိမ်စဉ်းစားတယ်အလုပ်အကြောင်းစဉ်းစားတယ်ဆိုတော့ तू အဲ့ဒီဝိတက်ကပို့ပို့ပြေးလိုက်လို့ဒါကြောင့်စဉ်းစားတာကိုအကြံစီတယ်တို့တို့ခေါ်လိုက်တော့ဗောက အဲ့တော့ဝိတက်ကလည်းမဂ္ဂင်၈ပါးမှသူပါတယ်။နော်ပညာရတ္တမဋ္ဌိဋ္ဌိကောင်းစွာတည်ငင်ခြင်း။ဝိတက်ကိုတမဋ္ဌင်ကပ္ပလို့ခေါ်တာ။နော်ကောင်းစွာစံစီခြင်းဆိုတော့အဲ့ဒါဝိတက်ပဲ။နော်အဲ့တော့ဝိတက်ကကောင်းတဲ့အယုန်၄ပဲကိုယ်ကတင်ပြနေအောင်။ဒါကောင်းတဲ့အချံစီပဲဖြစ်အောင်မော်ဗျာအဲ့ဒါလိုကိုကြိကြည့်ကြံတာ။နော်ဒါမဂ္ဂင်၈ပါးထဲမှာသူပါပါတယ်။ကြဲအဲ့တော့ကာမဝိတက်ဆိုတော့ကာမဂုဏ်ရဲ့အကြောင်း နော gonna, repay, y, le, ah, ang, buy, buy ်ဒီကောင်ကကိုခံစားဘူးတဲ့ကာမကုံအယုံကြီးကိုကဂျန်စီတယ်။အာဒီညဘာယုတ်ရှင်ပြမှာလဲ။နော်ငါကြည့်ရရင်ကောင်းမှာပဲ။ဘာမှတော့ခြေမလဲ။အဲစတယ်ဖြစ်အဲ့ဒါဂျန်စီတယ်ဆိုရင်ဒါကာမကုံခံစားဖို့ဂျန်စီတယ်ဆိုရင်မပါလို့အောင်မှာလဲ။ကာမကုံခံစားဖို့ဆိုရင်ဒါကောင်းသလား။နော်အဲ့တော့ရှားတို့ဒါတမန်တိနဲ့ကတော့ကောင်းတယ်လို့ရှားတို့ထင်းနေတာ။အဲ့တော့အမှန်ဖြစ်ဆိုရင်ဒါတဏှာလောဘနဲ့ကိုဒါနှစ်သက်နော်ဒါဂျန်စီတာကို ဒါကြောင့်အဲ့တလူချင်းတာချက်ချင်းကိုပေလိုက်နိုင်တယ်ဆိုတာဒါဝိရိယပဲအဲ့တော့ဝိရိယကရှားတို့တမာဝါယမမေကင်ရှိပါမှာဝိရိယပါပြန်တယ်။ကောင်းစွာကျूဇာအထုခြင်းဆိုပြီးတော့နော်မေကင်ရှိပါမှုသူပါတယ်။ဝိရိယကအောင်မြင်ရေးတော့ကျဲလို့ဖရာတို့သတ်မှတ်ပါတယ်။နော်အဲ့တော့ဘာပဲလုပ်လုပ်ကျूဇာအထုမှုမရှိဘဲနဲ့မအောင်မြင်ဘူး။နော်အဲ့တော့ကိုက နောဇွဲလာဇွဲလုလာကောင်းကောင်းနဲ့ကျूဇာအထုထဲဆိုရင်ဘာမဆိုအောင်မြင်တယ်နောဝိရိယဝတ္တေကိန်းနာမကမ္မနာသေသတိဝိရိယအထမြတ်တဲ့လူမအောင်မြင်တာမရှိဘူးတွေပြအဲ့တော့ဒုဒုမြန်မာတွေကြတော့ကျूဇာကဖျားဖြစ်နေတယ်ဆိုရင်အဲ့ဒါဖျားဖြစ်ဖို့ကအခက်ဆုံးနေပြနောဒါကျूဇာတွေကဒုဖျားရလေအမှန်တန်ဝိရိယကောင်းလို့အကောင်6နှစ်ကြာတယ်လေစိတ်မပြတ်ဘူးနေပြ တက္ကမစိမပြဘူးကောင်6နှစ်တက္ကရတဲ့အထုတာနော်နောက်ဆုံးလေးကြောက်တာတီတီလုံးအောင်ဖြစ်သွားတာစိတ်မပြုတ်ဘူးနော်အဲ့ဒါဝီရိယကောင်းတယ်ခေါ်တယ်စိတ်ပြတ်သွားရဲဆိုရင်စိတ်လျှော့လိုက်တယ်ဆိုရင်တော့ဒါဝီရိယနှေးသေးတော့ပေါ့ဗျာအဲ့တော့မအောင်ရင်မထဘူးလေကောင်ကတရားနော်သူကပလင်းပေါ်မှာထိုင်လိုက်တယ်လေဖျားမဖြစ်မထဘူးဆိုတော့အဲ့ဒါဝီရိယကအဲ့လိုကောင်းတယ်ဆိုရင်မှတတော်မှဖျားဖြစ်တော့ပေါ့ဗျာနော်ဒါရောက်အောင်မြင်တယ်ဆိုရင်တော့ นออกก็조사바조사ไล่เห็นเนาะบ่มสุออมญ์มาเด้อแกก็มีเอตละ조사อัธุจินเนาะชาโดกะที่วิริยะตํวรมาอีบิเตกามะวิเตที่ตีมคันไหนไปตายามณีเวเนี่ยชัดชิ้นเปนในออง조사อัธุอ่ะเมย์สูดาเออแล้ว ඊ ร่อตะคาเนาะหมายวนเดอัตะมวยหมู่มิกษาชีวะโกเปสู่ล้วย sinje rae atae mue mu no tamana a jiwa a jiwa paritodda toudhi tilati le wiriya tamara mi ba de er a jiwa paritodgi tilat so so ha sha bjo de tilat le myu no sha ru er ti la thae won jin sinje ang sao sha wa me tilat le myu the ma ba ba le so nguk bjo lai de number 1 pati mokha tamara tilat ba de వీర్య నంబర్ 2 తడి తమర తిల ఎరా ఇంద్రియ తమర తిల లు తో నామే పీ లైతే తు ပါ డే నో పీడే కజారో అకు్ పోర్డే నో ది వీర్య తమర తిల గారో ఆ జీవ పరిదౌత్తి తిల అనీనే ပါ డే నౌ దక ఎరి హో నగంగే జ్ఞాన తమర గాలేవే బా అనీనే ပါ లే పిసిలీ బ సా తౌనే తౌసౌనే కహమ นอกิเลสามาผิดอัญญปัญญาและสัญญิเมื่อတော့ต้องสองอะไรสุดาปิสยตานัตติติละนี้เนี่ยပါเลยเอาละทีงางบาเท่มานอลีบาก็ไอ้ติละลีมิวเท่มาชาวเราปาตัวปาเลยแกน้อมสุงอ่ะတော့อาวีเตกมาติละสุดาติละสอดฎีภิฤ่ยกุ่นึกတို့ภิกายกังวสีกังတို့ကိုมลนจุเช่นดีมลนจุเช่นหุติ กุตุสิทธิ而而์ตุปัตติอวิติกะมะตีละมีบาระเตอဲร่อดิมะจาระขะจารอซาโรตีละส่องยินเนาะมหากุตุสิทธิ์ဖြစ်ပါတယ်အဲร่อมหากุตุสิทธิ์วนเหมียววนตากูอาทุเตซินอะปาวนะคะนากะโตมะนะตาทะหะกุซอวนเหมียวชวนลั้นเจนเนี่ยตะกวะเนาะญาณะตัมพยุซอกังกายจูติเตญาရှင်บิรเศောက်ตีเดซิน အဲ့တေ ka, za, ာ့မဟာကုတ္တောနော်ညာဏသံပြုတ်တောမနာတဒါကုစိတ်ဖြစ်ပါတယ်အဲ့တော့ကံအကြောင်းနားမလဲတဲ့ခလေးကြီးကြတော့သူတို့ကတော့အနော်ညာဏဝိပယကုတ္တုလို့သူတို့ခေါ်တယ်ကိုယ်ကစီနာထက်ထက်နဲ့အကိုယ်အထုတ်တယ်ဆိုရင်အသင်္ကာရီကစိတ်စီနာမထက်ဘူးစင်သသင်္ကာရီကစိတ်အဲ့ဒီမဟာကုတ္တောစိတ်စေတသိက်နော်အဲ့တော့ကုတ္တောစိတ်ဖြစ်လိုက်ရင်စေတသိက်က33လုံး34လုံးအထီကိုရှင်းပါတယ် အဲ့ဒီစိတ်စီရသိတဲ့အပေါင်းစုကိုသူကဘာလို့ခေါ်လိုက်လဲဆိုရင်အဘိတိကမသီလာလို့ခေါ်လိုက်ပါတယ်။အခုတို့စိတ်စီရသိတဲ့အပေါင်းစုပေါ့ဒါကိုကုသိုလ်စိတ်တုပ်ပါလို့နာမည်ပေးလိုက်ပါတယ်။ကြဲဒါလို့ဆိုရင်သီလာဆိုတာဘာလဲဆိုတော့ဒီမှာတလောက်စင်တော့တော်တော်ပြည့်စုံတော်ပြီပေါ့လေနော်။နောက်မေဂွန်တကူကတော့နာမနှစ်အဘေအနက်တဘောကြောင့်သီလာလို့ခေါ်ပါတယ်လေဆိုပြီးတော့အဲ့တော့ကာယကံဆိုတာဘာကိုပြောတာလဲ ကံစရာအလုတ်ပဲကာယဆိုကိုယ်နဲ့ပြုတ်လုတဲ့အလုတ်နော်ကာယကံဝစီကံနှုတ်နဲ့ပြောဆိုတဲ့အလုတ်အဲဒီကာယကံဝစီကံတို့ကိုဖရိုဖရဲမဖြစ်စီပဲတိမ့်တိမ့်စီစီကောင်းစွာတူထားခြင်းဟူသောတိလနာအနေသဘောကြောင့်တိလလို့နာမည်ပေးပါတယ်ဒါကြောင့်တိလဆိုတာအဲ့တော့နော်ကာယကံဝစီကံဆိုကိုမှုနှုတ်မှုပေါ့ဗျာမှတ်သားနော်တနည်းဖြစ်ပြောရင် ကိုယ်နဲ့ပြုတ်လုတဲ့အမှုကိုကာယကနှုတ်နဲ့ပြောဆိုတဲ့အမှုကိုဝစီကကိုမှုနှုတ်မှုတွေကိုတော့ဂုဏ်ကလို့ထိမ့်သိမ့်သိမ့်သိမ့်ဆောက်ရှောက်တယ်ဖရိုဖရမဖြစ်အောင်ထိမ့်သိမ့်သိမ့်ဆောက်ရှောက်တယ်ဆိုတာသူများကိုလွန်ကျူးထိခိုက်မှုမရှိအောင်တော့ကိုလို့ဆောက်ထင်းခြင်းကိုဒါတီလနာလို့ခေါ်တယ်အဲ့ဒီတီလနာကနေတီလဆိုတဲ့စာလုံးဖြစ်လာတယ်တလူသူပြောတာနောက်တခါတီလနာဒီဂုဒ္ဒေတရားတွေတရားဖြစ်လွန်စွာ สงฆ์ญ um ินห no, ja ุโดเนาะอะดาราอเนตโบเลยใช่ป่ะเนี่ยอเนตโบจอกเลยตีละหลุอมิยาบาเดเตอဲรอตีละกะกุตุเตียอาลุมมาตูกะอมวนอสสอดอสอูซงผิดเตตูลุเปอดาอဲรอตีละคันยูปี้เดคาจารอมาอมมาชาโรกะธานะกาวฮุเลุยินอะร่าอัยดี้ธานะปูอาจีเด နော်ပြီးတော့တီလစောက်တီပြီးတော့မှာပဲတမာတိထူထောင်ရတယ်ပြီးတော့ပညာဝိပဒနာရှုပါလေเนาะဒါကြောင့်အဲ့တော့ဒီတမာဒီတီလဒီအဲ့တော့အထက်ထက်ဖြစ်တဲ့ကုသိုလ်တရားပေါ့ဗျာเนาะအဲ့တော့တမာတိကုသိုလ်ပညာကုသိုလ်တွေသူကသူကထမ်းဆောင်ပြီတော့ပေါ့ဗျာဖြစ်အောင်ဆောင်ရွက်ပြေးပါတယ်ကြဲနောက်နောက်တစ်ဘက်ကတော့ထားလိုက်တော့အဲ့တော့เนาะတခြားပညာ မရှိတဲ့လို့ရတဲ့ဆိုလိုတဲ့အနက်တဘောတွေပါပဲ။နံပါတ်3သွေးလိုက်မယ်။တိရရဲ့လက္ခဏရတ္တပိစုပဏ္ဍဗဒထံတို့ကအဘေနီတဲ့။အဲ့ဒါဝိပဒနာမှာရှုရင်နော်ဆရာတို့ကခန္ဓာကိုယ်ကိုဖွဲ့စည်းထားတဲ့ယုတ်နော်ယုတ်20နဲ့29ပါးရှိတယ်။နော်29ပါးအဲ့ဒီတပါးခြင်းတပါးခြင်းကိုလက္ခဏရတ္တပိစုပဏ္ဍဗဒထံ ਨੇ တိအောင်ရှုရတယ်။ စေစီရတဲ့တလုံးစီကိုလည်းအရာလက္ခဏရတ်တာပိစုပ္ပန်တယ်သူအောင်ရှုရတယ်အဲ့တော့ဒီလိုရှုတယ်ဆိုတာနော်ဒီ ਪਰ မတ်တရားတွေကိုတိတိကြကြသိအောင်လုရတယ်ဆိုတဲ့သဘောပါပဲအဲ့တော့ဒီမှာလက္ခဏဆိုတာဘာလဲသိချောင်းအမှန်တရားဖြစ်ပါတယ်ကာယကံဝစီကံတို့ကိုပြုဖျဲမှဖြစ်စီပဲကောင်းစွာထားခြင်း กุตุเตียะธุเยตีอาဖြစ်ခြင်းတို့ဟာတဲ့ตีละရဲ့ติ့่မှတ်จองลักษณะဖြစ်ပါတယ်ဆို။ဒါကြောင့်ตีละရဲ့ลักษณะဆိုတာဗာလေติ့่จองအမှတ်သားပေါ့။အဲ့တော့ကိုကိုကိုမှုနှုတ်မှုတွေကိုဖရိုဖဲမဖြစ်အောင်ကောင်းစွာထားတယ်။กุตุเตียะธุเยตีอาလဲဖြစ်တယ်ဆိုတဲ့ဟာကိုဒါตีละလို့မှတ်เนาะခေါ်ပါတယ်။รัตตะก็တော့เนาะပြုတ်ဖွေးกฤษณะเนี่ยปี่สงจีนกุ้งဆိုပြီးတော့รัตตะနှမျိုးရှိတယ်။ ဘုရားမှာတီလသည်တီလမရှိသူရဲ့အဖြစ်ဆိုတဲ့ဒုတ်တီလမှုကိုဖြစစ်တတ်တဲ့အလို့ကိစ္စရှိတယ်ဆို။ကိုယ်ကတီလဆောက်တည်ခြင်းဖြစ်။တီလမရှိတဲ့ပုဂ္ဂိုလ်အဖြစ်ကံဒီကိုယ်ကဒါလွတ်မြောက်သွားတာပေါ့ဗျာဖြစစ်လိုက်တဲ့သဘောပေါ့။နော်ဒါကြောင့်အဲ့ဒီလိုနော်တီလမရှိတဲ့ဒုတ်တီလမှုကိုဖြစစ်တတ်တဲ့ကိစ္စရှိတယ်လို့သူတို့ပြောပါတယ်တီလအဲ့ဒါကပြုတ်ဖွယ်ကိစ္စပဲ။ပြီးတော့ တိလာလုံးจုံအောင်စောက်ထင်းတဲ့အခါကြတဲ့အခါမှာနောကွန်းကဘေတတဝသက်ရှိတဝကူမထိခိုက်နစ်နာအောင်ကမလုပ်ဘူးဆိုတဲ့အခါကြတဲ့အခါကြတော့ကုစီမှာအမှားမရှိဘူးအမှားမရှိဘူးဆိုရင်ကိရရဲ့စရာဘာမှမရှိဘူးနောဒါကြောင့်ပညာရှိတို့မကဲ့ရဲ့တတ်တော့ကုန်နဲ့လဲပြည့်စုံတာ၄ဆိုတော့အဲ့တော့ဒီမှာရီးပြထားပါတယ်တုတ်တိလမှုကိုဖြတ်စည်းတတ်ခြင်းတတ်ခြင်းကိုကိစ္ဆရတလို့ခေါ်တယ် ပညာရှိတွေမကဲ့ရဲ့ထိုက်တဲ့ဂုံ ਨੇ ပြည့်စုံတယ်ဆိုတာကတော့တမ္ပတိရတ္တလို့ခေါ်တယ်ရတ္တနှမျိုးပေါ့လေနော်ပြုပွေကိစ္စနဲ့ပြည့်စုံလာတဲ့ဂုံနောက်ပိစုပ္ပတန်ဆိုတာကစိုးစိုးကပြုပွေကိစ္စရဲ့အကျိုးတရားပြီးတော့ရှုမြင်သူဤညာမာထင်လာတဲ့အချင်းရာဆိုပြီးတော့ပိစုပ္ပတန် ਨੇ နှမျိုးရှိပြန်တယ်အဲ့တော့တိလရဲ့ပိစုပ္ပတန်ကဘာလဲလို့မေးရင်တိလသည် กายาญาตวาระวสิญาตวาระมโนญาตวาระดู၌สินเจรโตตุยอภิเพชชุญญินตุโตยญัญอาชิชุถินติเด้เออตีละลုံจုံเนี่ยหลูหาเนาะกงกะญาติรู้ပြောလဲအတိုင်กายาดุไซ3ပါวสิดุไซ4ပါมโนดุไซ3ပါမချောင်ကျင်းမှာช่างเจินだ ళి เออเดี๋ยวช่างเจินยังだเนาะ तू เย กายา dvara เออกายา dvara วสิ dvara มโน dvara เนาะ dvara ဆိုတာကံဖြစ်စီတဲ့ नीय ာကံဖ si ြစ်စီတဲ့အကြောင်းတရားက no? e ို dvara လိ so ု့ခေါ um ်တယ်အဲ့တော့ဒီနေရာမှာရှားတို့ကစကု dvara ဆိုရင်မျက်စိတကားပေါက်လို့ယူတယ် dvara ကတကားပေါက်လို့လည်းအဓိပ္ပာယ်ရတယ်ဒီမှာကြာတော့ကံဖြစ်စီတဲ့အကြောင်းเนาะအဲ့တော့မှာกายา간ဆိုတာကိုယ်ကိုအမှုပြုမှုနဲ့ကံဖြစ်စီတဲ့ကံပြောင်းလို့တဲ့ ဝဇိ ద్వ 라ကြရောနှုတ်ပြောစုံနဲ့ကံပြည့်အောင်လုပ်တယ်မနော ద్వ 라ကြရောစိတ်ကူးကြံစည်ခြင်းဖြင့်အဲ့ဒီအကောင်းတဲ့ကံမကောင်းတဲ့ကံပြည့်အောင်လုပ်တယ်ဆိုရဲအဲ့တော့မကောင်းတာတွေဘာမှမလုပ်ထားတဲ့အခါကြအတွက်ယောက်သူကိုစင်ကြဲတဲ့သူ့အဖြစ်ဖြစ်ရှုမြင်ပါလေတဲ့ညာအားရှိရှိထင်ပါလေစင်ကြဲတော့သူ့ဟုတိအပ်တော့အဖြစ်တော့ရောက်စီပါလေပြီးပြီးတော့အဲ့တော့ဒီမဟာရတိလိုဖြီးပဲပြီးထားတယ်နော် ပဒတန်ကတော့ဖြစ်ပေါ်ရန်အနိကဆုံအကြောင်းတရားတဲ့မကောင်းမှုပြုရန်ရှက်ခြင်းဟိရိနဲ့မကောင်းမှုပြုရန်ကြောက်လခြင်းဩတ္တပတို့သည်တီလရဲ့နီးစွာတဲ့အကြောင်းတရားဖြစ်ပါတယ်ဟိရိဩတ္တပတို့ရှိခဲ့မယ်ဆိုရင်တီလသည်တီလသည်ဖြစ်လည်းဖြစ်တယ်တီလည်းတည်တယ်ဟိရောအတ္တပတို့မရှိဘူးဆိုရင်တီလမှာဖြစ်နိုင်မတည်နိုင်ပါဘူး เออชาโรเนาะดิกาวเนสีระไตติที่แท้มาเออกาวเนสีระไตติดิเฉ็ดปะบ่เนาะเออแกเอเอดิเอดิมาตากาวเนสีระไตติเอดิกาวเนสีระไตติที่แท้มาเนาะชาโรดิ19บาตาโตบนะตาดารนะสีระไตติ19บาลูกขอเด้อเอรากุตุใส่กาวเนใส่ดิอาลูมาตะบังเด้อตัวอาญินดา အဲ့တော့ဒီ theme မှာအမှန်ရေးကြည့်တယ်နော်ဒီဒီစီတသိက္ခာဒီဒီထိတ်ကခုနှစ်လုံးပေါ့တတ္တဘုရားတရားသံဃာသက်ဝင်ကြิญယူတယ်တတိနော်တတိဆိုတာကုသိုလ်တရားတွေကိုအောင့်မိအမှတ်ရနေတာ ਉਹ တတိလို့ခေါ်တယ်ပြီးတော့ဟီရိဆိုတာအဲ့ဒါဟီရိဆိုတာမကောင်းမှုပြုတ်ဖို့ရှစ်တယ်ဩတ္တပဆိုတာအဲ့ဒီဩကဒီတနဲ့တက်လိုက်ဩတ္တဒိဗေတော့တော့ခေါ်ရတယ်ဩတ္တပဆိုတာမကောင်းမှုပြုတ်လုပို့ เจ้าลาเร่ era hiri odaba ပြီးတော့စောရဆရာတို့မြင်ခဲ့တဲ့အလိုဘเนาะလောဘကလူချင်းတယ်တတ်မဲ့တယ်အလိုဘကြတော့မလူချင်းဘူးမတတ်မဲ့ဘူးเนาะမလူချင်းဘူးဆိုရင်တရားပစ္စည်းဥစ္စာခိုးဖို့ဆိုရင်စိတ်ကြံစီရှိပါဦးမလားရှိပါဘူးပြီးတော့เนาะမတတ်မဲ့ဘူးဆိုတဲ့အခါကြတော့စွန့်လွတ်နိုင်တယ်စွန့်လွတ်နိုင်တော့အဲ့ဒါအလှူဒါနပေးနိုင်တယ်เนาะဒါကြောင့်ဆရာတို့ကအဲ့ဒီเนาะဒီအလိုဘ နော်အကောင်လာအောင် error အလှူဒါနကျူစာလှူရတယ်ပြ။နော်အဲ့တော့တစတစစုဝွန်မှတာဘဝနှောင်းနှောင်းဆက်တိုင်းကောင်းနေဆိုပြီးတော့ဆောင်းဖို့လှူထားတာရှိပါတယ်။နော်အဲ့တော့ကိုကမလှူတမ်းမှုတဲ့လူတွေကကိုကလှူဖို့ကြတော့တို့တူနေတယ်ပြ။နော်တို့တူနေတယ်အဲ့တော့တို့တူနေတဲ့အခါကျတော့အဲ့ဒါကိုကနော်စပြီးတော့နည်းနည်းကနေစလှူဖို့လေ။ เนี่ยเนี่ยนี่หลู่ลานနိုင်ပြီးဆိုရင်နောက်เสร็จတော့တစ်ဖြည်းဖြည်းတူတူပြီးတော့หลู่ลานနိုင်ပါတယ်เนาะအဲ့တော့หลู่နိုင်မှုจุ za ရတယ်เนาะအလှူဒါနကလည်းပြီးဘုရားကအင်မတန်ချီးကျူးတာเนาะအဲ့တော့ရှားတို့ရထားတယ်အခုเนาะရှားတို့ပိုင်းဆိုင်သားတဲ့ပစ္စည်းအလုံးဒီအဲ့ဒါဒါနရဲ့အကျိုးယောက်ရတာတဲ့ဘုရားတလူပြောတယ်ဗျเนาะအဲ့တော့အတိတ်ဘဝမှာเนาะကိုကများများหลู่ดานาတဲ့လူတွေอ่ะများများရတာဗျ ကိုရေရအနေေတကရဲဘီလီယံနာတွေဘီလီယံနာတွေဖြစ်တယ်ပြเนาะသူလှုပ်တော့မလှုပ်อ่ะกูบီလီယံနာบီလီယံနာဖြစ်နေบีชาวรู้จักเหรอดิบาตะคาระจูกุลุเนี่ยดอลลาร์นี่ได้ๆยากูเนี่ยลุเนี่ยเนาะไอ้อรากะอติกันเนี่ยสกาเปียวตัวละเนาะอติกันก็สกาเปียวตัวละแต่เจ้ากูก็เลยไอ้ฐานะกุตุกังก็เลยเบเนาะนับปีตက်ปุซองนั้นดีกาเนี่ยดูดินิพพานตัวกูเลยเจ้าทอดบากลางဖြစ်တယ် เนาะเออติดีทานะอจ้องปุ๊บพี่တော့လေပဲအဲ့ဒါနိဗ္ဗာန်ရောက်ဘုရားလွယ်ကူသွားတယ်เนาะကိုယ်ကမလှူတိုင်းလှူတိုင်းနိဗ္ဗာန်ရောက်ရာအเจ้าဘာလို့ဤတာสุတောင်းရင်အဲ့ဒီทานะกุตุก็นိဗ္ဗာန်ရတဲ့အထိအကျိုးကကြီးစုပြုတ်ပါတယ်เนาะทานะကကိုယ်ကငွေစွတ်လွှတ်ရတာเนาะစူပါတော့ကိုယ်ပိုင်ဆိုင်တာတွေစွတ်လွှတ်ရတာအဲ့တော့ဆရာတို့ကเนาะဒီဒီเมญญภูมิญญ์ရောက်ဖို့ဆိုတာဘာထိစွတ်လွှတ်ရတာလဲ ခန္ဓာကိုယ်တစ်ခုလုံးစွ့လွှတ်ရတာအဲတော့ကိုင်းကတမာဒီရဘူးကြားတဲ့ခါကြာရင်အဲဒါကိုင်းကတံမကုန်းအာယုန်ကြီးစွ့လွှတ်ရတာနော်မယုတ်ရှင်ကြီးတာပါတာဒါတွေကိုဒါခန္ဓာရထားရတာပေါ့ဗျာအဲတော့ဒါစွ့လွှတ်ရတယ်နော်စွ့လွှတ်နိုင်မှဇန်ရတာပြီးတဲ့ခါကြာရင်ဒါဝိပဿနာရှုတယ်ဆိုတာကအဲ့ဒီအနိစ္စဒုက္ခနှစ်တာထင်တာတော့နော်ထင်တာတဲ့ခါကြာတဲ့ခါကြာတော့ဒုက္ခဆင်းရဲခြင်း imminent ထင်လာပြီ อนัตตางาไม่ผิดพูดโซราห์เลยเทินตาบีสวยเอออะขณะกูไม่ตัดไม่ต่วยตาโซเนาะเอออ่ะเนาะดิอะมะตัดไม่ต่วยตาอะเปญญินาတော့နေบีดาญ哎รออะเปญญินาญีงွေดิญีงွေลาบีဆိုแล้วขาจายแล้วซุงจาเอออะมะตัดไม่ต่วยตาโซไอ้ดิတော့มาสุหล่นနိုင်မှာနေဗันยောက်ตานะกูกูทัวเมแกมะเน่พันเสียอธุลีเยเนี่ยနေဗันทัวไม่ดูไลฟ์ก็เลยใช่ตะเกทัวไม่ดูไลฟ์ก็ดูก็ไม่ไลฟ์อูเปีย 我这个人呢，啊，哎呦，这这厉害了！说说你有那个亏倒了，哎呀，我我算到哪里去呀？我爬山哪里去？哪哪？台湾哪里去？台湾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 ？ น่ะกว่าที่ตัปเปตเวตตาคู่กับการคู่สวยท่าเรสบยาตัญโญเซมิเรดิตัมเมตเวตตานี่แหละเนาะตาตะบีตายอเซอโลตะยอเซอินทายอเซตัญโญเซเนี่ยอบยายิ่เพ็ดนี่ล่ะแกเอ้อชาวโรตีลาเยปิสสุปตัมปะฎะธันติปี้ซัวบะบีเอริฮิริอัตตะปะกะกะบาสอดเตยอาที่ตองบยาเอ้อโตตั่มัดเตยบยา နေ <speaking>, gray, ာ်အဲ့တော့သူကဟိရိအတ္တပရှိမှလေတည်လုံကြုံတယ်တဲ့ဟိရိအတ္တပမရှိတဲ့သူကမလုံကြုံဘူးအဲ့တော့ဟိရိအတ္တပရှိဖို့ဆိုတာလေဘောင်းနာမကောင်းတာကွာဒါခွဲချမ်းတိရမှာနော်အဲ့ဒီမကောင်းတဲ့အလုပ်ကဒါသူများကိုထိခိုင်းနှင်နာစေတဲ့ပြေကျောက်တာအင်မန်ရုပ်ညတဲ့အလုပ်နော်ဒါရှက်စရာကောင်းတဲ့အလုပ်အပေကျစေတဲ့အလုပ်တလူကတိထားရင်ကိုကဒါနည်းနည်းကြောက်လာတော့ဗျာပြီးတဲ့အခါကျတော့နော်အဲ့ဒီ เสียอะไรอะนี่เนาะโอปวาลานะด้วยสื่อเสาอุทเทมาไอ้มานี่เนาะตีละสอดดีแต่อโจจิซุดิเอมมายี้ตัวไปกายดุไซจูลนยังบลอปิยะอะชองเจนบลออโจยะเรตะลุปิปัดปะตัวละไอ้ทีเทมามาตริเนาะสยารุตุมญาตัตตัตตันเนปัตเตปิรอธรรมดีนาเยอาจารย์สยารุอ่ะป่ะ เออธรรมเดนดาดูพระละเท็จมาตัวยะหันตาทีรีมาเตยออกางซงบุคคลเออยะหันนาแลဖြစ်တဲ့အခါကြာတော့သူရအတ္တိပ္ပရေသူကကြည်မြင်တယ်ဒါပုပ္ပိนิพพานသနှုတ်တတိအပေညာရတာတပဝါမှာပုံနာတယောက်ရဇဏီဖြစ်တဲ့တဲ့ဗျာเนาะเออပုံမီးมาဗောဗျာတနေ့ကြာတော့အဲ့ဒီပုံနာရအေမနခင်မင်းတဲ့တငယ်ချင်းရောက်လာတော့ပုံနာက စနေကကောင် right. well, I, းက uh, ောင်းချက်ကျွေးစမ်းမအောင်မော်လေအခုအဲ့တော့နော်သူကဆန္ဒပြုတ်တော့အဲ့တော့ဈီးသွားတဲ့ချိန်မှာ ਧੀ ကမြည်သွားပြီကိုသူကမနဲ့တိုင်မပဲဟောတော့ရှားလို့ရွာဒီမာလူမြို့ဒီမာလူပေါ်မနဲ့ပိုင်မဲရောင်းကြတော့အဲ့တော့အသားမရလိုက်ဘူးမရလိုက်တော့ဘာလုပ်အောင်မလဲအသားမပိုင်နဲ့အဲ့နော်ဟင်းမဲမလှဆူပြီးတော့အိမ်မှာမွေးထားတဲ့စိတ်ကလေးတကောင်အဲ့ဒါကိုလေှှီးပြီးတော့တတ်ပြီးတော့အဲ့ဒါကိုချက်ကျွေးချက်ကျွေးခဲ့တယ်ဗျာ အဲ့တော့နော်လင်းတော်မောင်နဲ့အဲ့ဒီဧည့်သည်ကတော့ချစ်ကျူးတာပေါ့။ဟာအမနာတောရဲအင်းဒီအင်းရှိမှပဲ။အမနာကောင်နဲ့ဟင်းညှက်ကျွေးရဲဆိုသူတို့ကသူတို့ကတော့ချစ်ကျူးတာပေါ့လေ။အဲ့တော့သူကလည်းဘာဖြစ်လို့နော်ကိုယ်မွေးတော့တဲ့စိတ်ကလေးကချစ်စရာမကောင်းဘူးလား။တလောက်ချစ်စရာကောင်းတဲ့ဟာဘာဖြစ်လို့လေလိတတ်ရတာလဲ။အဲ့ဒါတ ಾಣ ပြည့်မရှိဘူးလို့ပုံနာရည်ရတဲ့တို့သူတို့ကလည်းဗျမဗျမဗျမနာဝါဒလေးဗျ။ ပြာမဖန်စင်းပေးထားတယ်ဒါလူတွေစားဖို့ပဲတတ်ဖြစ်မရှိဘူးဆိုတော့အဲ့ဒါတတ်တာအဲ့တော့သူထင်တာနဲ့တခြားစီပဲတဲ့ထေသွားတဲ့အခါကျငရေရောက်တာပဲမငရေရောက်တယ်ဆိုဘဝကောင်းကြည်ကြာခံစားနေတူပဲအဲ့တော့အဲ့ဒီမှာကြတော့ကအချိန်ချင်းတတ်ခံရတော့နော်တတ်လိုက်ပြန်ဖြစ်လိုက်တတ်လိုက်ပြန်ဖြစ်လိုက်တတ်လိုက်ပြန်ဖြစ်လိုက်ကံကရှိနေတော့ဒီကံကနော်သူကတော့ဆက်ပြီးတော့ဘဝကမလွတ်နိုင်ငရေမှာပဲထက်ကထက်ကထက်ဖြစ်အောင်လုတော့တာပဲ အဲ့ဒီငငယ်ရဲကနေလွတ်ပြေးတဲ့ခါကြတော့မှသူကတိရိစ္ဆာန်တွေဖြစ်ရတယ်တဲ့ဘာလို့များဖြစ်ရတာလဲသူတတ်လိုက်တဲ့ဆိတ်ကလေးရဲ့ကိုမှအမွေးအည်အတွက်ရှိတလို့တဲ့အဲ့ဒီအည်အတွက် ਨੇ အငီးတဲ့တိရိစ္ဆာန်ဘွားတွေဖြစ်ရမှာအမွေးအည်အတွက်နေဖြစ်ရတာပေါ့ဗျာအဲ့ဒီဖြစ်နေရဘွားမှာလည်းပဲကိုကဆိတ်ကလေးကိုတတ်တဲ့ပုံစံအတိုင်းပဲကအပြန်တတ်ခံရတယ်ငငယ်ရွယ်ရွယ်နေနဲ့လဲလှီးရတတ်ခံရတယ်အဲ့ဒါမြင်နေရဗျာ နော်အဲ့ဒါလိုမြင်တတ်ရသေးရလားအဲ့ဒါအဲ့ဒါလိုသိပါနော်ရှာတော့အဲ့ဒီကန်တတ္တိဆိုတာကအပျံကလေးနော်အပျံကလေးတတ်ကနကေဒီတတိယကအဲ့ဒါလိုသွားတာကိုဒါကြောင့်မကွာလှူနိုင်ရင်နော်ဥမာကွာကဲနော်တကြက်လှူရင်ဥမာ1ဒေါ်လာလှူရင်အဲ့ဒါကဲနောက်ပွားမှာအဲ့ဒါနော်နော်1 million ဒေါ်လာဘယ်ဘယ်ရောက်ရမှာတာကာတဲ့ check ကပြီးရပါတခါတဲ့ နော်အဲလိုကတိပြီးတော့ဒါကလှူပါနော်အဲ့တော့ခုကမကောင်းမှုကြရတဲ့ကကြတော့ရှောင်းပါပြစ်ကပြန်ကလေးကဒီကဒီသတိမကလာတာနော်ဒါကြောင့်တိတ်ကြောက်စရာကောင်းတယ်ဆိုတဲ့ကဒါတို့ဒုညစွာဘုရားကမကောင်းမှုတွေမလုံကြနဲ့ဘုရားတားမြင့်တယ်ကောင်းမှုတွေကိုကြိုးစားလုပ်ကြပါအမဒံအကြိုးများနော်အဲ့တော့သူလည်းအစာပေါင်းကဒီသတိကြုံရတာဘူးဗျနော် တေ <laughs> ာ်တော့ဒီစိတ်ရဲ့ဆုံး झी ပဲဒီတန်တတိဆိုတာလဲပဲเนาะကြဲကောင်းပြီနောက်နမ္မလီရောက်တဲ့အခါကျတော့တီလာရဲ့အကျိုးကားအပင်ဤဆိုတော့အဲ့ဒါเนาะတီလာရဲ့အကျိုးကျေးဇူးကိုเนาะမြတ်စွာဘုရားကအဲ့တော့နောမျိုးမျိုးမှာသူကအမျိုးမျိုးဟောပြန်တာပဲเนาะအမျိုးမျိုးဟောတယ်ဆိုတာကလဲပဲတစ်ခုနဲ့တစ်ခုနဲ့ဆက်ကျင်ပဲမဖြစ်ပါဘူးတစ်ဖြစ်ဆက်တဲ့သဘောမျိုးပဲ เอออนันดาကိုဘုရားမိတ်ရှိလိုက်တာကတော့ဗာမိတ်ရှိလိုက်လေတိလာတိရဲ့စိတ်နှလုံးသားရာချမ်းမြေ့ခြင်းအကျိုးရှိတယ်စိတ်နှလုံးချမ်းသာဣမြခြင်းအာနိသင်ရှိတယ်ဆိုပြီးတော့ဘုရားနော်တလူဟောတယ်အဲ့ဒါတိလာရဲ့ပထမအကျိုးကျေးဇူးပဲတိလာဖြူစင်တဲ့လူဟာကိုဟာကိုတိလာဖြူစင်တာအာရုံယူပြီးတော့တခါတည်းဝမ်းမြောက်ဝမ်းသာဖြစ်တယ်နော်အဲ့ဒါဝမ်းမြောက်ဝမ်းသာဖြစ်ရင်စိတ်နှလုံးသားရာချမ်းမြေ့တာပေါ့ဗျာ के နောက်တခါတီလာနဲ့ပြည်စုံရဲ့အကျိုး၅ပါးကိုတော့တကြွေးဒီကိုဘုရားဟောပါတယ်တဲ့တကြွေးဒီကိုနော်ဘုရားအမိတ်ရှိတဲ့အခါမှာဒါဟောကြတယ်တရားပါတကတီနာနဲ့ပြည်စုံသူသည်မမေ့မလျော့မပေါ့မတန်တဲ့အကြောင်းကြကြီးစွာသောစီစဉ်အဆုကိုရပါတယ်တဲ့စီပေါ်တုတ်တက်မှာပေါ့ဗျအဲ့တော့နော်သူ ਆ ဒီမှာစီပေါ်တုတ်တက်တယ်ဆိုတဲ့ဟာကလေ เอริมากูกะเนาะมะเมมะเลอมะป้อมมะตันดาดาซินเนาะวิริยะเล่ရှိတယ်ဆိုတဲ့ပါနေတဲ့တဘောတော့ပါတာပေါ့လေเนาะအဲ့တော့ရှားတို့ကတီလအနေနဲ့ဆိုရင်ကွာမှန်မှန်ကန်ကန်လုထ်တယ်เนาะအဲ့တော့စကစည်နာမှန်မှန်နဲ့အဲ့တော့เนาะဒီဝေတဲ့သူတွေစိတ်ချမ်းသာအောင်သူတို့အချိုးမယုတ်အောင်အချိုးရှိအောင်မသက်သာအောင်စတဲ့ဖြစ်ကိုကအဲ့တလုကွာကိုကကျွန်တော်ဒီစည်နာကောင်းကောင်းနဲ့ကွာလုထ်တယ်ဆိုရင်အောင်မြင်တယ်ဗျာ နော်ဆရာမြူရီမှာလိုက်ပြော်တရားဟောတော့မိတိလာရောက်တော့အဲဒီကနော်ဒီဘွေရပြီးတာစလင်များနှစ်ရောက်ပေါ့လေတရားလာနာတော့ဆရာ ਨੇ သူဟာခင်မင်သွားတော့အဲဒီမှာပြောတာနော်ပြောတော့ဆရာလည်းအဲ့ဒီသီလအကြောင်းကြီးလည်းဆရာအမြင်ဟောပါတယ်နော်ဆရာတို့ဗုဒ္ဓဘာသာမှာဆိုရင်ဒါအချီကံကြည့်ဖို့ပဲကိုဒါကိုအ <li> ထားပြီးတော့စောက်ပြီးဟောပါတယ်ဟောတော့အဲဒီမှာသူဟာသူ့ရဲ့ဖြစ်ပျက်ကိုပြောတာဆရာတဲ့ ကျွန်တော်တို့ကနော်ဒီအဲ့တော့ stool ဆိုင်ကြီးဖြွေထားပါတယ်တဲ့အဲ့တော့ยาวလာလဲနှမျိုးပဲတဲ့ယောက်ျားလူကြီးတွေเนี่ยနော်နှစ်ဖက်၆နှမျိုးပဲยาวလာတဲ့အဲ့တော့လူကြီးတွေยาวတယ်ဆိုတဲ့ဟာကလဲမြို့ပေါ်ကနော်တိတဲ့လူတွေလာတယ်ဈေးမှန်ပြောတယ်တဲ့အဲ့ဒီတိုးယောကတက်လာတဲ့လူလာရယ်အဲ့ဒါဈေးညှိပြီးတော့ပြောတာတဲ့အဲ့တော့တိုးယောလူတွေကြားတဲ့ခါကြတော့ဈေးများများလည်းမစစ်ရပြီတဲ့နည်းနည်းစစ်ပြီးတော့ဝဲဝဲသွားတာအမျက်ပူရတဲ့ นอนอเดกะละเผ็ด6ยางน่ะเลยไปอะราปวยยงก็เนี่ยละเผ็ด6ตะไอ๋เวรละพี่รออะราเนาะไอ้นล้วเนี่ยปรองมาแล้วแท้ไลดตะไอ๋กูไอ้เด้มาท่าแล้วไอ้กูไอ้ชิมาท่าละละเผ็ด6ฉิล่ะชื่อเดเป็นนสาชื่อนะนสาปะดูเย้าเลยห่อด่าดูอะรออัลลัสซาดูอะรอซีตะหลอกปะไอ้เด้อะรออะกอนซาซีอะบุธเนี่ยเนี่ยมีบาอะกอนซาไปอยู่ตัวตาไปอะรา အမြ γα တော့ရလာတယ်ပုံတော့ရလာတယ်ဒါပေမဲ့တဲ့အဲ့ဒါလုံကြီးတွေကုံလို့အဲ့ဒါရန်ကုန်တင်းကြီးစည်းလာပြီးတော့အဲ့ဒီမှာအင်းအုံကြီးတွေလောက်ဝဲတာအဲ့တော့ငွေ၅ဒိန်ထည့်လာတာအဲ့ဒါလုံကြီးဝဲပြီးတော့ငွေချီတဲ့အခါကျတော့ငွေ၅ဒိန်ရှာလို့မတွေ့တော့နော်ဘဒူကအဲ့ဒါကပိုက်နှိုက်တော့မှမသိဘူးတဲ့တခါမဟုတ်ဘူးတဲ့နောက်တခါလည်းဒီလိုဖြစ်ပြန်တယ်တဲ့အဲ့တော့နှခါကနေ၃ငါဖြစ်လာတဲ့အခါကျတော့အဲ့တော့ကျွန်တော်တို့အဲ့တော့မမှန်တော့ဘယ်လိုရတော့ဘူးတဲ့ အဲ့တော့မှနော်သူကဈေးအချိုဆုံးကိုတတ်နိုင်တဲ့ဈေးနဲ့တခွန်ဈေးပဲပေါ့လေ။မမှန်ကန်ကန်နဲ့ရောင်းတဲ့ခါကြတော့တဲ့ပို့ပြီးတော့ရောင်းလာရပါတယ်တဲ့။မိတ်ဆွေတွေလည်း냐လာပါတယ်။အောင်းပူအောင်မြင်ပါတယ်။နော်ဒါကြောင့်အဲ့ဒါမမှန်ကန်ကန်ကွာလုံနိုင်မှုအရေးကြီးတယ်။မမှန်မကန်လို့ရင်တခါစားပဲ။နော်တခါစားပြီးကိုယ်နဲ့ပြတ်သွားပြီးဆိုတော့လုံစားလို့တော့မရတော့ဘူးဖြစ်သွားတယ်။ကိုကယူသားပြောက်မှချင်းဒီနော်ဒါအဓိကပဲ။ လုတ်လုတ်တဲ့နေရာမှာနော်ဒါကြောင့်ကြာဒီအင်္ဂလိပ်စကားလဲမှတ်နေ honesty is the best policy you know ခေါ်ရေဟာ honesty is the best policy နော်ယူတာဖြုတ်မှခြင်းကြီးအကောင်းဆုံးဘွာဒါပဲဆိုတာအဲ့မှန်းမှတ်ပါတယ်အဲ့ဒါတီလာရှိတဲ့သူอ่ะအဲ့တော့ဆရာမြင်တာကကိုယ်တီလာလုံလာရင်နော်ကိုယ်မှာတီလာတီလာကုသိုလ်ကံကအားကြီးတာကိုနော်အဲ့တော့ကုသိုလ်ကံเนี่ยအားကြီးလာရင်ဒီကုသိုလ်ကံเนี่ยအကျိုးပေးတာ နော no ်အဲ့တော့ရှားတို့ကဒီကုသိုလ်ကောင်းမှုလုပ်ရင်ဒါအချိုးပေးတယ်ဆိုတာကကိုယ့်ရဲ့တန်ကြေးအချိုးပေးလာတော့ပြောတာပဲ။မှမတော့ရှားတို့ဖရာရှိကိုလိုက်တဲ့တွေ့မှာကိုကဖရာကหนีပြီးတော့ဒီဒါဒီရအောင်လုပ်ပြီးလိုက်တာမဟုတ်ဘူး။နော်အဲ့တော့ဖရာတို့ကအမျက်ဆုံးဖြစ်တဲ့တွေ့ချက်ကုသိုလ်အကြီးဆုံးရတာအဲ့ဒီကုသိုလ်အကြီးဆုံးကကောင်းကျိုးတွေအမျိုးမျိုးရအောင်တော့လုပ်ပြီးသွားတာပဲ။နော်ဒါကြောင့်ကိုယ့်ရဲ့ကုသိုလ်ကံကပဲဒါအဓိကအဖြစ်တာလုပ်ပြီးသွားတဲ့ခါကျတော့ဘာပဲလှုပ်လှုပ်အောင်မြင်နေ အစဉ်ပြေလေပေါ့ဗျာ။နော်အစဉ်ပြေလေဆိုရင်ကြည်ပေါ်တုတက်လာတာပါပဲ။နောက်နှစ်ကတော့သီလာနဲ့ပြီးစုံသူရဲ့ကောင်းသောကြောသောတရင်ဒီတဲ့။နော်အဲ့တော့အယက်အဝိတို့ပြတ်နှပ်ပါလေ။နော်အဲ့တော့အယက်အမျိုးမျိုးတို့ပြတ်နှပ်တယ်ဟိုးနှပ်ပြီမြမပြည်တီတော်ပြတ်နှပ်တယ်ဗျာ။နံပါတ်3သီလာနဲ့ပြီးစုံသူဒီမင်းပရိဒတကြွယ်ပရိဒတယဟန်ပရိဒတပေပရိဒတမစိုးရေရေရွရွ โจยูจินกินပြီးတော့စက်တီမင်္ဂလာရှိတဲ့ွှင်လန်းတဲ့မျက်နှာနဲ့ချင်းကပ်ရဲပါလေအဲတော့တိလဆင်ကြတဲ့လူကမကောင်းမှုဘာမှကိုမလုပ်တာဘူးဆိုတော့သူများကိုကဲ့ရဲ့ရှုတ်ချဖို့ဘာမှမရှိဘူးနော်အဲတော့ကို့ဖို့မှာတခါတည်းကိုဆင်ကြင်နေတဲ့အခါကြတော့နော်ကိုကတခါတည်းမျက်နှာချင်းချင်းပြပြနဲ့ချင်းကပ်နိုင်တယ် number 4တိလရှိသူသည်မတွေမဝေကြီးကြီးလင်းလင်းမိမိပြုတ်ထားတဲ့ကုသိုလ်ကောင်းမှုတွေကိုထင်မြင်ပြီးတော့တေးရတယ်အဲဒါလေအကြီးကြီးတယ်နော် နော်ဆရာဆရာကြုံတွေ့ရတယ်နော်ဒီအဲ့တော့ပုပ်ကုတ်တော်တော်များများကမသိခင်ညောညောသွားကြတယ်နော်ညောသွားကြတယ်ညောတာဒရိမယတော့ဘူးလေဗျဒရိမယရင်မကောင်းဘူးတမိဖြစ်ကြတော့နော်ဘယ်ကုဒ္ဒေကအจุပေးမယ်ဆိုတော့မပြောင်းနိုင်ဘူးပေါ့အဲ့တော့လှုပ်ထားတဲ့ကုဒ္ဒေကအကုဒ္ဒေအများကြီးသေးကနော်တကံကံကအဲ့တော့သူကအจุပေးသွားမယ်ဆိုတော့ဒါကကိုကထီထိုးတယ်လို့ဖြစ်သွားတာပေါ့ဗျာ နော်အဲ့တော့ကောင်းတဲ့ကံကျူးပြီးလိုက်နေနေတော့တော်သေးတယ်ဗောမကောင်းတဲ့ကံကျူးပြီးရင်တော့ကိုယ်ကအပေချသွားမှာတဗောအဲ့တော့တီလလုံတဲ့လူကမဟုတ်ဘူးလေနော်အဲ့တော့တခါလေးရှင်းရှင်းလန်းလန်းလေးပဲစိတ်ကလေးချမ်းချမ်းမြမြနေကိုယ်ပြုတ်ထားတဲ့ကုသိုလ်ကောင်းမှုတွေလည်းတတိယပြီးတော့သေးတယ်တဲ့ဗျာနော်ဒါရောက်တီလလုံတာအဲ့မှကောင်းပါလေနောက်တခခုသေပြီးတဲ့ခါကျရင်လည်းပဲမျောက်မလဲနှပ်ပြီးကောင်းကြတုက္ကဋိတို့ရောက်ပါတယ်တဲ့ ตโรเอริตโรอะยินตาวะตโรตาวะทิปีโรบารุสุเรห่าก็เลยเนาะอะยินพะยาละแท็กก็ใต้ปีบ่นี่ไอ้นี่ก็ญูทะมีเจ้าอุปโพทะฑะเนี่ยญูทะมีนามเองก็เลยตูก็เลยตะดาเตียตั้งก็ตะยานี่นะแล้วก็จะว่าตูอ่ะไอ้ตะยาฮ้อไล่เองแล้วก็ยะหันเนี่ยแท้ๆเปล่านะดิตาวะรินาณัฏปีก็ธีตะวันนันทะวันอุเยนสุราอินมันันตา အဲ့တော့နတ်ဒီသေတော့မေဆိုရင်တို့လည်းကြောက်လာတယ်ဗျာ။တို့ကအဲ့တော့နတ်ဒီနော်နတ်ဒီကသေတော့မေဆိုရင်တို့ဝတ်ထားတဲ့ဝတ်စားဒစားညူနော်နာတာအကြောင်းဖိန်းလာတယ်။အဲ့တော့ချွေးတွေထွက်လာတယ်ဗျာ။နော်အဲ့တော့နတ်ဘဝလုတ်ဖြစ်နေရတာလည်းမပြောတော့ဘူး။အဲ့တော့တို့ကတို့ကတိပီခုနရက်ကြူတိတယ်လို့ပြောတယ်။အဲ့တော့သေရတော့မေဆိုရင်ကြောက်တာဗျာ။ ကျေ Hands ာတည်းဆိုရင <ice> ်အဲ့တ <objectives> no ေ sí. sí ာ့တငယ်ချင်းတွေပါလုတယ်ဆိုနန္ဒမဥဂျင်ခေါ်သွမ်းလိုက်တယ်အဲ့တော့နန္ဒမဥဂျင်ကတိတ်ဣတာရလှပါတယ်ဆိုရင်အဲ့ဒါတရားမှာကိုတနေ့မိသွားတယ်ပေါ့။အဲ့လိုမိအောင်လုလိုက်တယ်ပေါ့လေ။အဲ့တော့မြောက်တော်ဖြစ်ကလေတို့ရကတချို့ကလေစုတို့ရကတိုက်တွန်းပါတယ်တငယ်ချင်းတွေဧကွာမင်းတည်ရင်လူပြည်တာသွား။တို့ရကလူပြည်သွားပို့တိုက်တွန်းတာဗျ။ဆရာတို့ကတော့ဘဟုတ်ဘူးတည်နတ်ပြည်ရောင်းရင်ကောင်းတယ်ဆရာဆရာနတ်ပြည်လူချင်းနေတာ။နော်တို့ကြားရတာလူပြည်ဘူးသွား။ လူပြပြရောက်ပြင်အဲ့ဒီတဒ္ဒတရာだだးဖြစ်လာအောင်ကြိုးစားလို့နော်တဒ္ဒတရားယလာပြီ ਨੇ အရာမြမြင်ခံခအောင်တုတဲ့အောင်ကြိုးစားအဲ့တော့တဒ္ဒတရားကအစစ်၃၀ရှိပါတယ်နော်ဆရာသူကဖရာတရားနမ်းမလေပဲ ਨੇ မိယိုးဖလာဗုဒ္ဓဘာသာဝင်ကြီးကတော့အဲ့ဒါတဒ္ဒတရားအာနှေးတယ်နော်အဲ့ဒါကနော်သူဟာကအဲ့တော့အာနှေးတဲ့တဒ္ဒအဲ့တော့ เสียอะไรยุทธยะนามนี้ไม่ตัวเนาะปตาดะตดะห์หลุขอเลยอาณาอาเนเตตระปตาดะตดะห์เออหลวยๆเลี้ยงเนี่ยเป็ดနိုင်တယ်เนาะบาตาจาริก็นี่งุยริปုံไปไล่ให้กูบาตาสู้ปรอตู้ตู้เนาะဇနีမျာသွားလုတ်တယ်ပုဂ္ဂိုလ်တွေอ่ะအဲ့ဒါပဲกูရတတာတရားเนาะအမနာအာနေတာกูဘာသာတရားကိုမတည်လားเนาะအဲ့တော့ဒီလိုဘာသာပြောင်းလိုက်ခြင်းဖြစ်တာငရေဆင်းရံတယ်တူတူပဲဆိုတာသူอ่ะနားမ ले ဘူး เนาะだขณะนี้ตะผุเนี่ยตะคะเรตะคะเรเออเนาะปีดะขาจายเนี่ยเสียรผู้กูหลู่เตยาติลาเนี่ยขาจายตระเตยาตะลาเนาะอุทุติผิเสียเสียปุบะมาเสียเนาะเสียรู้ก็တော <noise> ့ต้วมามวยอ่ะตะขุอ่ะก๊องน่ะเปาะจาต้วมาก็เนาะดิกัมมกขันซ้ําหมู่ก็ใต้เนราออเออแล้วพระเจ้าเวมาหลู่จี้ริอ่ะดาวตัจาเรซัวเสียรู้แล้วไงๆกระเนี้ยพระเจ้าซัวตั တော့တော့လေးပြသွားတာပေါ့လေအဲ့တော့တရားတရားကတော့ရှိလာတော့ပေါ့လေတပါเนาะအဲ့တော့အဘိဓမ္မာသင်ပြီးတဲ့အခါကျတော့မှဆရာเนาะအဲ့ဒီအဘိဓမ္မာကိုဝင်ပြီစံမျိုးဝင်ပြီပို့လောက်တာပေါ့เนาะဝင်ပြီတဲ့အခါကျတော့မှအဘိဓမ္မာကိုတိချဖတ်ဖြစ်တာဖတ်ဖြစ်တယ်အလေးအချိန်အဆာဆယ်ရက်ပဲရတာเนาะမှတ်မှတ်ရရအဲ့ဒီအဘိဓမ္မာအတင်ကျကိုးပိုင်းဒီစာเนาะစာအုပ်ထူကြီးပေါ့ဗျာเนาะအဲ့ဒီပြထားတဲ့စာအုပ် ကျန်စန်းစနကဘီမွန်သားရေးတယ်အခြေပြုတင်ကျူဆိုတော့ပြထမ်းတဲ့စာအုပ်ပါရှားတို့ရေးတဲ့စာအုပ်ကလည်းပဲအဲ့ဒီပြထမ်းစာအုပ်တွေအကုန်ပါအောင်ရှားတို့ကကျူစာရေးပါလေလွယ်အောင်လဲရေးတာပေါ့ဗျာရှားတို့စာအုပ်တီကြတော့ဖတ်ရတာຫນွေတာပေါ့အဲ့တော့တို့စာအုပ်ကြတော့ပါဠိနဲ့တွဲတွဲပြီးတော့ရေးတော့နည်းနည်းခက်တာပေါ့လေအဲ့ဒါဆယ်ရက်နဲ့ရှားတစ်ခါတည်းအဲ့ဒါဖတ်လိုက်တာကျူစာဖတ်တဲ့ခါကျရင်ညရတယ်ဗျာနော်လူတွေမှအဲ့ဒါနော်ဒီ ဒီ choose ဒီဝိရိယလုံလရဲ့စွန့်အားကိုယ့်ရဲ့စွန့်ရည်တတ္တိတွေကိုတဲ့တာမန်ကြီးနေမှာလူတွေอ่ะဘီးဘုံတပုံပဲသုံးနေတဲ့တဲ့အရေးအကြောင်းရှိလာရင်အဲ့ဒါနောက်ဘီးဘုံတပုံကိုသုံးနေတဲ့တဲ့နော်အဲ့တော့ဆိုလိုပါတော့ခွေးလိုက်ကြရဲစေတော့ဒီဒီတာမန်ပြစ်မခုံလို့မကြော်တဲ့ခြောက်ခုခုတ်ရဲကြော်တော့ပေါ့ဗျာအဲ့တော့အဲ့တော့ အဲ့ဒီတော့ဗောရလေဆရာဆရာဘောရမှာဆိုကြနော်အဲ့ဒါလေးမှန်တယ်လို့ဆရာသင်တယ်အဲ့တော့ဟိုတို့ကဆရာတို့စွန်းစွန်းရီတတိကနော်တက္ကသူမှာကတိကလုပ်နေတယ်အဘိဓမ္မာသင်ရကောင်းမှန်းလည်းမသိဘူးနော်ပြီးတော့မှအဲ့ဒီကကိုရဲ့အဲ့ဒီလက်ထောက်ဆရာဆရာမတယောက်က "तू နဲ့ तू ရောက်ကတိတဲ့ပထန်းဆရာတော်မှာတဲ့အဘိဓမ္မာသင်နေတယ်ဆရာလိုက်သင်မလား"ဆိုဆရာလည်းအဲကြောင့်ပညာရှိတက္ကသူမှာဓာတုပိရကတိက ਨੇ ဌာနမှု လौနေတော့အဲတော့ဘုရားဘာသာသင်နေတဲ့ဆရာသူထောင်ပြီးတော့ဥက္ကဋ္ဌအနေနဲ့ဆရာဆောင်ရွက်နေတာအဲတော့ဟာတို့ဆိုနေငါလည်းလိုက်မီဆိုအဲတော့သတ်တင်လာအဲတော့ပဋ္ဌန်းဆရာတော်ကလည်းတက်98နှစ်အဲ့ဒီတုန်းကသူကအိရာမလဲနေတာသူကအဘိဓမ္မာအင်မတန်ကျွမ်းကျင်တဲ့ပုဂ္ဂိုလ်ပဋ္ဌန်းဆရာတော်လို့နာမည်ရတာသူကပဋ္ဌန်းကအဘိဓမ္မာမှာစိမြင့်ဆုံးကျမ်းပါဗျနော် အဲ့တော့တကားရူတဲ့ဘုန်းကြီးရော်65မိနစ်ပဲစကားပြောနိုင်တယ်လို့ဆိုတာ65မိနစ်ပဲတူပါနော်တူပါဘိဓမ္မာအကြောင်းသူကနည်းနည်းရှင်းပြတော့ပေါ့ဗျာပြီးရင်သူမောသွားတော့မတင်နိုင်တော့အဲ့တော့နည်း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 လင်းလဲဆိုတာဘိဓမ္မာဗာမန်းစေကိုကောင်းမသိဘူးပြီးတော့မှမစိုးရင်ချာတော့ရဲ့တပည့်တည်းဥထွန့်တင်တဲ့အဲ့တော့မြို့တည်း50တလန်းတဏ္ဍိဒုခသမယုံမာတဲ့အဲ့တော့ဘိဓမ္မာတန်နံပြိမလာတက်နိုင်ပါတယ်ဆိုတော့သတ်တယ် तू အရောပြောကောင်းနေပြီ။ तू အရောဘုန်းကြီးကျောင်းသားပဲ။ဘုန်းကြီးကျောင်းသားနေကြည်လာတဲ့ပုံပို့ပဲ။အဲ तू တိလောက် तू ပြောလိုက်တော့တော့တော်လဲစိတ်ဝင်စားတော့အဲ့ဒီမှာ like ပြီးတော့လေးရေးရတယ်။ तू အတင်ပုံးမှာရေးပြ။ဆရာတို့ကအဲ့ဒါ like ကူးရေးတော့မြန်မာ3မျက်နှာ80ကော်ပီစာအုပ်တစ်ဝက်လောက်ပဲကုန်တော့။အဲ့တော့ तू ပဲအဲ့ဒါနော်ဒီစာမွေးဝင်ဖြေဖို့စာရင် twin ပြလိုက်တော့အဲ့ဒီမှာဒါကစာရင် theme ပါသွားတာပေါ့လေ။အဲ့တော့ तू တင်လိုက်တာနည်းနည်းလေးပဲဆိုတော့ဆရာတော့ဟာ ဒီနေလေကအဆခွေတီတော့ခါစားချိုးရဖြီတော့မယ်ဆိုတော့ဒီတိုင်းပြေထားတာအဲ့တော့သူတန်ပီသွရတဲ့ခါကြတော့လေအဲ့ဒါဒီတိုင်းပဲအလုပ်တရားများနေတော့အဲ့တော့ဆိုင်မွေးဖြီဖို့ဆက်တင်းရဲ့ရောက်လာတဲ့ခါကြတော့မှအဲ့ဒါဟာငါဆိုင်မွေးဖြီဖို့ရှိတယ်နော်အဲ့တော့ဆိုင်မွေးဖြီလိုက်တယ်တက္ကသိုလ်ဂတိခတစ်ယောက်အနေနဲ့ဝင်ဖြီလိုက်တယ်ရှုံးသွားရင်တိတ်ဆက်စရာကောင်းတယ်နော်ယိုးယိုးအောင်ရင်လည်းပဲဒါလည်းရှက်စရာကောင်းတာပဲဆိုတော့အဲ့ဒါနဲ့မဖြစ်ဘူးပွဲမပွဲမဝင်ခင်ကြိုတင်တော့ပြင် ကျွနော်ကျူတင်ပြီးတော့ပြင်စင်ဖို့တော့တစ်တော်ရဲဆိုတော့မှအဲ့တော့မှသာနာဥစည်းသာနာသွားပြီးတော့ပြိကြတဲ့နေ့မေကွန်းတနစ်စာမီးတောင်းလိုက်တယ်၃ရက်ပေါ်ဗျ၃ရက်ဆိုတော့၃ရက်ပေါ်အိမ်ပြန်ရောက်တော့မှအဲ့ဒါဖတ်ကြည့်လိုက်တော့တခုမှနားမလဲမရှိလမ်းမပြေတက်ဘူးမပြေတက်တဲ့အပြင်နားကုန်နားမလဲတဲ့အကြည့်အဲ့တော့ဘာကောင်မရှိတော့အဲ့ဒီတော့မှအဲ့ဒါပြန်ပြီးတော့အဲ့ဒါနိုင်စုံဆန်းရတာ ပြတန်းစ e ာအုပ်ကပါလေပ like ြတန်းစာအုပ်မှန်းလည်းမသိဘူးဆရာဒီဆရာသင်တာ၄တောင်နဲ့ခုကတလောက်လေးနဲ့ရပြီးအောက်မိနေတာအဲ့ဒီတော့မှเนาะဆရာလေအဲ့ဒီပြတန်းစာအုပ်ကလည်းဆရာလေအဲ့ဒီမှာဒီစာကြည့်တိုက်တင်ဆရာလေဘုရားပါစာကြည့်တိုက်မှာစာုပ်ပြေကနည်းနည်းဝေထားတော့အဲ့ဒီပါစာအုပ်ရှိနေတော့အတော်ပဲဖြစ်သွားတာအဲ့ဒါ၁၀ရက်၁၀ရက်ဖတ်တာပြားအဲ့ဒါ၁၀ရက်တခန်းပြီးတခန်းနားလေအောင်ဖတ်သွားတဲ့ခါကြတဲ့ခါကြတော့ ဟဟာနားလေတော့လည်းကဝန်တာလိုက်တာဗျာဟောနော်စိတ်မမှီခင်ကလေးကဝမ်းအမန္တာနေပြီဘီဒမာတလောက်ကောင်းတဲ့ဟာကြီးငါတို့မနမလေခဲ့ဘူးဆိုတော့နော်ဟာအမန္တန်ကောင်းတယ်ဗျာဘီဒမာကတော့ဆင်းအောင်မြင်နေဆိုရင်လည်းကဘာမှာဆိုရင်တာနော်စိတ်မင်းစားကြအကောင်းဆုံးအချိုးအများဆုံးအသိပညာအများဆုံးဒါပဒဒိယပဲအဲဒါကြောင့်ဘီဒမာတော့ရအောင်တော့တင်လိုက်ကြပါဗျာနော်အဲ့တော့ အဲ့တော့ကျိုးစောအရပြောပါလေဒီမှာအဘိဓမ္မာတိန့်တူတွေသလုံးများနေပါပြီဆရာသိမှုမလို့တော့ဘူးဆိုတော့ဒီမှာအခုပြီးဒုတိယသင်နေတာเนาะအဲ့တော့เนาะအဘိဓမ္မာတော့အဲ့ဒါလေးရအောင်တော့ကျူစာဖို့တိတ်ကောင်းပါလေဖခင်တရားတိသွားရင်အင်မတန်ကိုအဲ့ဒါတရားတက်တယ်။အဲ့ဒါဩကပဏဒတဒုခောရယ်เนาะအဲ့တော့တရားတိလာတဲ့အခါအဲ့ဒီတရားเนาะကညာနဲ့ရှင်ပြီးတော့ဖခင်တရားတန်ကာကိုတက်ဝင်ကြီးညူလာတော့ပေါ့ဗျာเนาะယုံမားတန်ရာမရှိတော့ဘူးဖခင်ဟာတကယ် တဘဉ္ဒညာပြိုင်းနေဆိုတာတကယ်ပဲဆိုတာကိုဆရာတို့ကလက်ခံနေပြ။နော်အဲ့တော့အဲ့ဒါဩကပဏတ္တဒါလို့ခေါ်တယ်။တိလူတဒါတရားရှိနိုင်ရင်အဲ့ဒါရူရူပုတ္တုစင်တော့မဟုတ်တော့ဘူး။အဲ့ဒါကြတော့ကာလယာနပုတ္တုစင်ဖြစ်သွားတယ်။တောင်းတဲ့ပုတ္တုစင်စင်ထဲဝင်သွားတော့ပါဗျာ။နော်ပြီးတော့မှအဲ့ဒါတရားအထုတ်လိုက်လို့သောတပန်ဖြစ်ရင်အဲ့ဒါအဓိကမတ္တဒါရရေလို့ခေါ်တယ်။အဓိကမတ္တကြတော့အမန္တအာကြည့်တဲ့တရားပေတော့မှမပြတ်တဲ့တရား బడు ဖြစ်ဖြစ်မပြတ်ဘူးဟဲ့မင်းမင်းမင်းဗာဒံမစို့ရင်ငါတတ်မယ်ဆိုရင်တန့်နေတဲ့တအေးခံမယ်ဆိုတဲ့ပုံပေါ်နော်အဲ့ဒါလို့တရားအသူ့မြင့်နိုင်တယ်ဆိုရင်သူကအာရိယပုဂ္ဂိုလ်တခါလေးဖြစ်သွားပါလေဆိုပြီးတော့ကဲဆံမြနာ32သိကောင်းနေပြာနော်အဲ့တော့စောစောကတီလာကျိုးငန်းမျိုးလောက်ပဲပြောသွားတယ် ဒီမှာရတော့သီလကျू 78မျိုးပြောရပြာဒါအကင်ခိယတုတ်တမဘုရားအမိရှိလိုက်တယ်အမနာအာရစရာကောင်းပါတယ်နော်တတင်းသုံးဘောဒီတဲ့ကိုအပေါင်းတင်းအာလုံးကြီးကကိုကိုလေးစားမြတ်နိုးဇီချင်းတယ်ဆိုရင်တီလပြည်စုံအောင်နော်ကြူစာပါသင်္ကန်းဆွမ်းကြောင်းစီးပြီးပေါများဇီချင်းတယ်ဆိုရင်တီလကိုအဲ့ဒါနော်ဖြူစင်အောင်စောက်ထိန်ပါ เอราดายหันน er er ี u, ่ต no, um ั้วตู่ไปถ่าหลู่ดิตั้วซื่อเลยอ่ะนะ PC ဥစ္စာတွေเนาะဒါပေါများဈေးခြင်းတယ်ဆိုရင်တီလာလုံးจုံဒါဆောက်ထိန်มาเนาะဒီတီလာကုတ္တောကနေဖြစ်ပြီးသွားมาအလှူရှင်တွေကိုအချိုးများစီလိုရင်တီလာပြည့်စုံအောင်ဆောက်ထိန်มาတဲ့အဲ့တော့ยหันนี่ကိုเนาะလူတွေကနေပြီးတော့ပစ္စည်းလေးပါလှူနေကြတာအဲ့တော့ยหันကတီလာစင်လေးလေးပုံမြင့်လေးလေးလှူတဲ့လူကကုတ္တောပူရလေးလေးပဲ နော်ဒါကြောင့်အဲ့တော့ဒီကိုယ်အလှူရှင်ဒီကုသိုလ်များများရအောင်လဲပဲကိုကသီလကိုစင်ကြအောင်စောက်ထင်းကိုတည်ပါလေ။နမလေးဆွေမျိုးပိတ်တာတို့အာအကျိုးများစေလို့လင်သီလကိုဖြစ်ကြည့်ချစ်ချစ်စောက်ထင်းပါ။အဲ့တော့ရှားတို့ကနော်ဒီကုသိုလ်ကောင်းမှုလုပ်ပြီးရအမြွက်ဝရမှာ။နော်အမြွက်ဝရတဲ့အထက်မှာကိုရဲ့ဆွေမျိုးတွေအားလုံးနဲ့ကိုကဒါအမြွက်ဝရတာဒီဗျာ။နော်အမြွက်ဝရတဲ့ခါကျရင်အဲ့ဒါ ကုကတီလာစင်ကြင်ကိုယ့်ရဲ့အဲ့ဒီကုတူကလဲပူအာကြီးတယ်ပူအာကြီးတော့အမျှဝေလိုက်လို့အဲ့ဒါဒီကိုယ့်ရဲ့ဆွေမျိုးပိတ်တာတာလူခေါ်နိုင်ရင်ကုတူအာကြီးရင်အဲ့ဒီကုတူကံရတဲ့ကုတူတန်ကနော်သူ့ရဲ့ပြိတ်တာဖြစ်စီတဲ့အာကုတူကံကိုတခါတည်းဖြတ်လိုက်နိုင်တယ်ဖြတ်လိုက်ရင်အဲ့ဒါအာကုတူကံကိုဖြတ်လိုက်တယ်ဆိုရင်ပြိတ်တာတည်တဲ့သဘောပေါ့ဗျာပြိတ်တာဘွားကနေတည်ပြီးတော့နှစ်ဘဝတခါတည်းရတာ နော်နာဘောအချက်ချင်းဖြစ်သွားနိုင်တယ်။နော်ဒါကြောင့်အဲ့ဒါကိုကသီလစင်ကြအောင်ဒါစောက်ထင်းရယ်နော်။ကိုယ့်ရဲ့စေမျိုးပိဋ္ဌာတွေတဲ့အကျိုးကျေးဇူးရသွားတော့ပေါ့ဗျာ။နောက်တစ်ခါဏမင်္ဂရောက်ပြီးကုသိုလ်ကောင်းမှု၌ပြင်း yi ခြင်းတဲ့ကာမဂုဏ်တို့မှပျော်မွေ့ခြင်းတို့ကိုတွန်လန်တွန်လန်လူချင်းတွေဆွေးနွေးနေပေးသီလဖြစ်ပြီပါတဲ့။ กะกุตุก็หมูลุกผู้อ่ะเนาะเนเนมาเปี้ยมุล่ะเนาะเออแต่ชูฤากุตุก็หมูลุกผู้อ่ะเปี้ยยိတ်နေจ่าเดเนาะเออมันเปี้ยหะปูเออกุตุก็ลุกลุดาเอมรันจูจิสุมาร์เดสุดาโหติปิ่เนาะกูอ่ะเออสึกแท้ๆตันๆเนี่ยกูอ่ะลุกနိုင်อองจูซาบานอกตะคคามกุนดีมาเปี่ยวมุจินสุดะหากูเลยไป တော့ကိုယ့်အတာကိုတုံးလန့်ချင်းနိုင်နေတယ်ဆိုရင်တော့ဒါတိလားဆောက်ထိန်မှာမှာ၈၀တိလားတွေကြာတော့ဆရာတို့ကပွဲမကြည့်ရဘူးလीเนาะတချင်သားမထောင်ောက်ဘူးဆိုတော့ဒါကာမဂုဏ်ကရှောင်းချင်းနိုင်တဲ့သဘောရောက်သွားတာပေါ့ကြဲနောက်တစ်ခါကြောက်လာခြင်းနဲ့ကြောက်เสียအာယုန်ကြီးကိုအောင်းနိုင်လို့လေးတိလားကိုဖြစ်ကြည့်ပါတယ်အဲ့တော့ကြောက်တတ်တဲ့သူတွေရှိတယ်ချို့တူတွေဟာသိကြောက်တတ်ပါတယ် အမ်ဘီစီပြိလိုက်ရင်ဘယ်ကနေစောက်လာအเจ้าရလာတို့ဘာလဲဖြစ်လာရဆိုရင်အဲ့ဒါလူတွေကသီလစင်ကြယ်အောင်စောက်ထိန်တာခုကသီလလုံတဲ့အခါကြရင်ဥမာသုံးစီတစီတရေရှင်ရင်လည်းကိုယ်ကမချောက်နိုင်ဘူးเนาะအဲ့တော့ပြီးတော့မကောင်းတဲ့เนาะဆိုပါတော့ဒီမိုက်မဲတဲ့လူတွေလည်းကိုယ်ကမကောင်းမချန်နိုင်ဘူးပြီးတော့တရိစ္ဆံဇူးတွေလည်းကိုယ်ကအန္တရမပြုတ်နိုင်ဘူးเนาะဒါကြောင့်ဒါသီလစင်ကြယ်အောင်လည်းစောက်ထိန်ဖို့ကောင်းပါတယ်နောက်တစ်ခုကတော့ ရူပဝဆဇံဒီရချင်းတယ်ဆိုရင်တိလဖြစ်ကြည့်ပါအရူပဝဆဇံဒီရချင်းလည်းတိလဖြစ်ကြည့်ပါတော့တာပံဖြစ်ပြီးတော့အပေမကြခြင်းဘူးဆိုရင်လည်းပဲတိလဖြစ်ကြည့်ပါနော်ရာဂဒေါသမာနပူနေတဲ့တက္ကဒါကံဒုညစီအရိယာပေါ့ဗျာဖြစ်လို့ရင်လည်းတိလဖြစ်ကြည့်ပါကာမဘုံမှာကာမဘုံမှာပရိသန္တိမနေရတဲ့အနာကံဖြစ်လို့ရင်တိလဖြစ်ကြည့်ပါ အနာဂန္ဒီယအဂမဂိုလ်မခန်ဇာတော်ဘုသူကသိရင်ဗျာမာပဲသွားဖြစ်ပါတယ်။နောက်တကနော်ဒီအဋ္ဌိဝိဒအပိညာဆိုတော့တကောမျိုးမျိုးဖန်ဆင်းနိုင်တဲ့အပိညာကြင်လေသီလဖြစ်ကြည့်ပါ။ဒိဗ္ဗသောတအပိညာကနတ်နာလိုနော်အန္တဝေးတဲ့အတန်တူးတဲ့အတန်ကြီးနိုင်တယ်အဲ့ဒါလေသီလဖြစ်ကြည့်ပါ။စေတောပရိယာအပိညာဆိုတော့သူတို့ကစိတ်အကြံကိုသိခြင်းလေဆိုရင်လေသီလဖြစ်ကြည့်ပါ။ ဘုပေနိဝါသာနှုတ်တတိအပညာဆိုတော့ကိုယ့်ရဲ့အတိတ်ဘဝတွေကိုသိမြင်တဲ့အပညာဖြစ်ပါတယ်အဲ့ဒါလည်းတိလာဖြစ်ကြည့်ပါဒီပါစကုအပညာကနှပ်မြစ်စုเนาะ32ပုံအလုံးကိုမြင်နိုင်တယ်အဲ့တော့တချို့ကလည်းပဲမေ့ကြတယ်ငရေပုံပမာရှိတယ်လဲနှပ်ပြပမာရှိတယ်လဲကိုမမြင်နိုင်တာ ਨੇ အဲ့ဒါကိုเนาะကိုမယုံမှုမယုံတော့အဲ့ဒါကိုရှောက်မေးတာအဲ့တော့ဖောက်ချတော့เนาะအမေ့ရှိတယ်တက္ကသူအကြောင်းသားအကြောင်းသူတလားရင်กว่าတဲ့ငါလောက်မေးတယ် ช่าเรดิติปินมาเรยุกกโซดาရှိတာဟုတ်ရလားအဲ့တော့ဘုံကြီးကတော့ဖြေလိုက်ပါလေကြဲရှိတယ်လို့ဘုံကြီးဖြီးမင်းတို့ယုံမလားလို့နော်မင်းတို့မမြင်ဘူးဆိုတော့ရှိတယ်ပြောပြမင်းတို့အဆမယုံဘူးလို့အခုလည်းမယုံဘူးပဲပေါ့ကောင်းတာလားအထုတ်လိုက်တမာတိရှိမင်းတို့မြင်နိုင်တယ်အဲ့တော့တမာတိရှိမြင်တယ်ဗျနော်ဒီยุกกโซนတ်ကြီးပြိတ်ตาကြီးမြင်နိုင်တယ်နော်ဒါကြောင့်ဒါပဲအထုတ်ကြည့်ပါဆိုတော့အမှန်ကောင်းတာပေါ့ နော်အ beginning ရတဲ့ခါကျတော့30ပုံအလုံးကိုမြင်နေဆိုတော့နော်ပါဒီဖျားခေါ်တာတဲ့အလုံးကမှန်တယ်ဆိုတာကိုကကိုယ်တိုင်သိရတာပေါ့ဗျာအဲ့ဒီခါကျတော့မှဒါတကယ်ယုံတော့ပေါ့ဗျာနော်ဘာလို့တော့မစဉ်ငရဲ့ဘူးမှမပါလေမမြင်ရဘူးဆိုတော့မယုံဘူးပဲဖြစ်နေတာပေါ့ဗျာကြယ်နောက်တစ်ခါကျတော့အာသဘောကုန်ခမ်းနေရဟန္တာဖြစ်ခြင်းတယ်ဆိုရင်လေတိလဖြစ်ကြည့်ပါအဲ့တော့တိလဖြစ်ကြည့်ယူနေမှာရဟန္တာဖြစ်နိုင်မလားလို့မေးရင်တော့ မဖြစ်နိုင်ဘူးလို့တို့တို့ဖြည့်ရမှာเนาะအဲ့တော့တိလကအချီကံလေအချီကံဒီတိလကသိတ်လုံးချုပ်ပြီးတော့တိလအပေါ်မှာယက်တည်ပြီးတော့ဒါကသမာဓိထူထောင်ရမယ်ဝိပဿနာညာเนาะရအောင်ကိုအကျိုးစားအထိုးရမယ်အဲ့တော့ဝိပဿနာညာစေစီရရင်ဒါမေညာဖူညာတခါတည်းဖြစ်ပါတယ်အဲ့တော့အရိယာတခါတည်းဖြစ်သွားပါတယ်เนาะကြဲအဲ့ဒါဆိုရင်ဒါတိလရဲ့အကျိုးကြီးစု၄ พี่รอရှင်มาพุทธกอธากันดีพี่รอเนาะตีละเยอโจอนิจจังนี่ตัวนี้พี่รอตะกาเส็จจักตะกาทัพยะเลยเปลยเออเนาะดีอโจเจซุแต่ละอินมันอาหยาเสียก้าวมาเลยเออชาวรู้นั่นแหละพัดไล่ตาบ่ติก็ทานนาโรมาอ묘กองทานตมิดิอต่เนาะตีละโกจินทัพี่รอทုတ်ตีอาถายาสุดาไม่ใช่ปาบูตีละตีตาเนี่ยทုတ်ตีอาเส็ดผิดไป အဲ့တော့ကိုငါနော်ဆရာတို့ကတဏှာတဏှာကျင်လည်ရတာကိုနော်ကိုငါဩဃ၄ပါဩဃ၄ပါဆိုတော့တဏှာနော်ဒီသမုဋ္တရာ၄စဉ်တုံမုံရင်းလေဝေဂိအဝေဂိရကြီး၄ခု ਨੇ တလို့တာနှိုင်းရှင်တဲ့သဘောမျိုးပေါ့လေနော်အဲ့တော့ကိုကတဏှာကျင်လည်နေရတာဆိုရင်သမုဋ္တရာထဲမှာမျောပါနေရတဲ့သဘောမျိုးပဲမျောနေရတယ်ဆိုတော့ထောက်တည်ရပါရှိတယ်လေဆိုတဲ့အခါကြတော့တွွန့်တွေ့ရင်တော့ ကွာရေကျုံမှာတက်ခုနိုင်တာထောက်တီယာလေးရရဲဆိုတဲ့သဘောမျိုးပေါ့။နော်ဒီတိုင်းမဲ့ဒုတ္တန်တရာကျင့်နေရဲဆိုတာအဲ့ဒါနော်အခုဒီတိုင်းဆိုရင်တော့တမရုံအယုံနေနဲ့ပျော်ပိုက်ဖို့ပဲဒါအဆွဲဆောင်မှုကများနေတာကိုအဲ့ဒါလေးတော့လိုက်ပါရင်ဒါတံမြားထဲမှာမျောနေတဲ့သဘောပဲဒါနော်ဒါရောက်ထောက်တီယာရဖို့ဆိုတီလာလေးကွာဒါစောက်ထိန်နိုင်အခုမှထောက်တီယာရပြီဒါအပြင်မကြဘူးသင်ရင်ကောင်းရတုတီရောက်မယ်ဆိုတဲ့ဟာနော်ဒီလိုထောက်တီယာ ทีละกันดิล้วยพี่တော့မရှိပါဘူးတဲ့နှစ်တာဝါဒုရရာကစတဲ့အညစ်ကြီးတို့ကိုသီလရည်စင်ဖြစ်တာစင်ကြအောင်စီကြောင်းနိုင်ပါ रे တဲ့ဂင်္ဂာမြစ်ကြီးယမုနာမြစ်ကြီးတာရပူမြစ်ကြီးအစီရဝတီမြစ်ကြီးမဟီမြစ်ကြီးတို့ဖြစ်မစီကြောင်းနိုင်ပါဘူးအဲ့ဒါအိန္ဒိယမှာရှိတယ်မြစ်ကြီး၅ွယ်ပဲเนาะမြစ်ကြီး၅ွယ်မြင့်ငယ်၅ရာလို့တလူတူကပြောတာပေါ့အဲ့ဘယ်မြစ်ကြီးနဲ့ပဲစီစီ နော်ဒီတဏ္ဏရာဂနဲ့ပူလောင်နဲ့ဒီနော်ဒီညညွမ်းနေတဲ့အညက်ကြီးနော်ဒီတဏှာညက်ကြီးဒေါသအညက်ကြီးစတဲ့အညက်ကြီးတွေကိုမစိကြောနိုင်ဘူးနော်တိလရည်စင်နဲ့ပဲစိကြောနိုင်ပါလေ။နမနောက်ဖြူစင်အောင်ကောင်းစွာစုတ်ထင်းတာတဲ့စင်စစ်အေးမြလာတဲ့တိလဖြစ်တာသရဝဒုရေအရာဂစတဲ့ပူလောင်ကိုအေးငြိစေနိုင်ပါလေတဲ့အဲ့ဒါ နော်ရာဂအပူကတော့အပူလောင်ဆုံးလို့ဘုရားကတူပြောပါလေ။နော်၊နတ္တိရာဂသမောအဒီတဲ့။အဲ့ဒီရာဂဆိုတဲ့ဟာကတော့နော်ဒီရှာတော့ဒီတဏ္နာရာဂဒလို့တွဲတွဲပြီးတော့တုံးတော့ပေါ့လေ။နော်အဲ့တော့အဲ့ဒီရာဂအပူလောက်လောင်ပူလောင်နေပြီဆိုတာမရှိပါဘူးတဲ့။ပြီးရင်ဘုရားကတော့နော်ဒီလောဘကလည်းအပူပဲ။ဒေါသကလည်းအပူပဲ။မောဟကလည်းအပူပဲ။ ဒီမိ၃ပါအပူဆုံးကြီးတွေပဲတဲ့เนาะအဲ့ဒီမိ၃ပါကြောင့်လောဘဒေါသမောဟရှိတဲ့အတွက်ဘဝတွေညတာဘဝတွေညတော့ဘာညလဲဇာတိဇရာမရဏเนาะအဲ့တော့ဥနာတိချင်းဆိုတာတခါပြန်ရဥနာတိချင်းနဲ့တုံးအတုကုနဲ့ပေါင်းလိုက်တော့မိဘယ်နှပါဖြစ်သွားလဲကိုကလောဘမိဒေါသမိမောဟမိနောက်တက နော်ဒီဇာတိမီဒါပြိတ္တန္နေနေတာဇာတိမီဩမေနာကဇရာမီတေရာမရဏမီတခအဲ့ဒီတန်ဒီလောကမှာကျင်နေနေတာနော်ကူကအဲ့တော့တောကသုယံပ္ပန်တဲ့ပရိတော်ငွေကျွေးတယ်တောကပရိဒီဝဒုက္ခကိုဆင်းရဲတယ်ဒေါမနတာစိတ်ဆင်းရဲတယ်ဥပါယာသအချီးကျဲတခတဲ့ပူလောင်းနေဆိုတဲ့မိငါပါနဲ့ပေါင်းလို့မိပဲနပါလဲ အဲ <laughs> <laughs> então, ့ရတာတော်တော်ရေးရေးမိစတပါနည်းအမြဲလောင်ကျွမ်းနေရတယ်ဗျာနော်အဲ့တော့ဆရာတို့ကမတိဘူးလောင်ကျွမ်းနေမှာနော်အဲ့တော့ရတာဘုဟိငါခေါ်အဘိစာတရားတဲ့ခြေတက်နေနော်ရတော့ယုချင်းရီချီလာဆက်တပ ෝජ ာနော်အဲ့တော့ပြောနေတာဘီးလောက်ဘာမတိဘူးကဲတော့တကနော် เออเอดิโลปู yeah. ่หลองเนี in, in bush, es, so, ่ยมีดิกูเด้เนาะดูอาติมาไอ้สัมมนา25มาปี้ถ่าดากเนาะโมยีเนี่ยตะกว่าเด้ยีลีโกตีตหมี่เด้สันตุกุนะตะปะเลถွယ်ญะจอกพู้หวยล้ําเมยยางจีญ่นโตเนี่ยเนาะมะงิ้ไอซีไน่มาบุ๊เด้ตีละเอดันเนี่ยเปงิ้ไอซีไน่มาเด้เด้ นอตะคูตีละดีอูตอณัตตาเนี่ยตูร่อลีออดีญาจายลายติ้นปะไหนนอณัตตามีอีဆိုတာလဲပဲမရှိပါဘူးတဲ့နော်အချိနောအချိနောစေ့သွားပြီตีละเนี่ยตูเรณัต္တိโรတက်ရောက်ဖို့ซောင်းนันดีกาဆိုတာလဲမရှိပါဘူးတဲ့နော်နေဗံชวยปี่โรဝင်ရောက်ဖို့အတွက်လဲตีละเนี่ยตูเรตะกาဆိုတာလဲမရှိပါဘူးတဲ့ ทีละดีอตอสินทสาเนี่ยก้าวสอเซียนอะเดยะหันโตติเดกุนเกะโตโทตู่ปะเล่บารมีโตเปเซียนอะกุนโตมินโตดิเนาะติเดดิมะมีบาบูเด้เปอะร่อเนาะเอออะตีละกะอะละซุงอะละซุงอสินทสาเวเนาะอะมวยใจงซุงณะตาเวเออตีละมะลုံเนี่ยดูอ่ะโอดิกะลุงใหญ่มวยตะปลิ้นลุงเนาะตัวล่องชะทา 320နန္ဒေဗျာအတူတန်းမှကတ်လို့မရဘူး။နော်ဘလောက်လှဘုရားစင်ထားပြီပြီဟော။နော်ဒေါသလေးထွက်လာတယ်စိတ်လေးပုပ်လာတယ်ဆယ်မျက်နှာပဖြစ်လာတယ်ပုပ်သွူလာတာပဲမှလားဘူးဗျာ။နော်တာကြောင့်အဲ့ဒါတော့တီလာကတော့တကယ်လှစီတယ်ဆိုအမှန်မှန်ပါလေ။